is Radio Free Asia. The following program is in Burmese. Today, we are going to be doing Mandarin Pibazi. Come here. Today, 2018ခုနှစ်ဇွန်လ6ရက်ဗုဒ္ဓနေ့မနက်ပိုင်းအာရဗီလွတ်လပ်တဲ့အရှအသံအစီအစဉ်တွေကိုအမေရိကန်ပြည်ထောင်စုဝါရှင်တန် DC မြို့တော်ကနေစတင်အသံလွှင့်နေပါပြီ။ကျွန်တော်ကတော့ခင်မောင်ကြီးပါခင်ဗျာ။ကျွန်တော်ကတော့တရားခိုင်ပါ RFA မနေ့ပိုင်းအစီအစဉ်တွေကိုမြန်မာစံတော်ချိန်မနေ့9နာရီကနေ10နာရီထိလိုင်းနိုမီတာ22 kHz 13633ညလိုင်းနိုမီတာ25 kHz 11835နဲ့လိုင်းနိုမီတာ41 kHz 9533ညတို့ကနေထုတ်လွှင့်ပေးနေပါတယ်။ဒီနေ့အစီအစဉ်မှာခါတိုင်းလိုပဲကျွန်တော်တို့ဥစွာပထမပြည်တွင်းပြည်ပသတင်းတွေကိုထုတ်လွှင့်ပေးမှာဖြစ်ပြီးတော့သတင်းပေးပို့ချက်တွေဆက်သွယ်မေးမြန်းချက်တွေအပတ်စဉ်ကဏ္ဍတွေကိုဆက်လက်ပြီးတော့တင်ဆက်သွားပါမယ်။ဒီကနေ့ထုတ်လွှင့်မဲ့တိုင်းရင်းသားအစီအစဉ်ကတော့ကရင်တိုင်းရင်းသားဘာသာအစီအစဉ်ဖြစ်ပါတယ်။ဟုတ်ကဲ့ဆရာကြီးအခုတော့ကျွန်တော်ပထမဆုံးသတင်းတွေကြီးညာပေးအောင်ခင်ဗျာ။ဟုတ်ကဲ့ခင်ဗျာ။နေပြည်တော်စပူသီရိမြို့နယ်တပြေကုန်းအပိုင်းမှာထားရှိမဲ့ဗိုလ်ချုပ်အောင်ဆန်းကြီးရုပ်ထုကိုအမြန်ဆုံးအကောင့်ထဲပေါ်သွားကြဖို့သမ္မတဦးဝင်းမြင့်ကတိုက်တွန်းထားပါတယ်။ဒါကြောင့်မို့လဲတရားဝင်ခွင့်ပြုစာထွက်လာတာနဲ့စတင်ပြီးတော့အကောင့်ထဲပေါ်သွားမယ်လို့ရုပ်ထုပြည့်မြောက်ရေးကော်မတီဥက္ကဋ္ဌဦးမင်းသူကပြောပါတယ်။ဗိုလ်ချုပ်ကြီးရုပ်ထုတ်လုပ်ဖို့အတွက်1962ခုသမိုင်းဝင်ပုဂ္ဂိုလ်တွေရဲ့အထိမ်းအမှတ်မော်ကွန်းဥပဒေနဲ့အညီအစဉ်စဉ်တင်ပြထားပြီးဖြစ်ပေမဲ့လည်းကြားထဲမှာသမ္မတအပြောင်းလဲဖြစ်လာတာကြောင့်ကြံ့ကြာသွားရတယ်လို့ဦးမင်းသူကပြောပါတယ်ခင်ဗျာဒေတာဆိုင်ရာအနာဝင်ဖြစ်တဲ့ညီကောင်ကောင်စီကတည်းကနိုင်ငံတော်ကြီးကဲရှိပြီးခဲ့တဲ့2018ဖေဖော်ဝါရီလမှာရှောက်ထားခဲ့ဖြစ်တယ်။အဲဒီချိန်မှာအားလုံးသိကြတယ်နိုင်ငံတော်ကြီးကဲသမ္မတနေရာအပြောင်းလဲဖြစ်တဲ့ချိန်နဲ့ဖြစ်တယ်။အဲဒါကြောင့်ဒီကိစ္စတွေပြီးသွားတဲ့ချိန်မှာလက်ရှိအားဖြင့်တော့ဒါဥပဒေနဲ့နိုင်ငံတော်ကြီးကဲအနေနဲ့သက်ဆိုင်ရာဒေတာဆိုင်ရာအနာဝင်ကိုတရားဝင်ပေးရမှာပါ။သက်ဆိုင်ရာဒေတာဆိုင်ရာအနာဝင်ကလည်းခုလိုမျိုးကော်မတီမျိုးထိုင်မှာတာဝန်ပေးတယ်ဆိုတဲ့ဒီညွှန်ကြားချက်မျိုးထုတ်ပြန်ချက်မျိုးတွေလုပ်ပြီးမှဆောင်ရွက်ခွင့်ဒီဖြစ်တာပေါ့လေဒီအစ်စ်နေကြောင့်ကာလတစ်ခုကြာသွားတာပေါ့လေခုတော့ဒါအဲ့တော့ဒီလိုတော့အခါအခုနိုင်ငံတော်သမ္မတဖြစ်တဲ့သမ္မတကြီးကိုယ်တိုင်ကလည်းဒီဆိုရုပ်ကြီးနေပြောမှာအများဆုံးဖြစ်ရအောင်လူလာတဲ့အတွက်ကိုအများဆုံးဆောင်ရွက်ပေးဖို့လဲတိုက်တွန်းလို့ရှိတယ်လို့သမ္မတကိုယ်တိုင်ကဒါကိုအများဆုံးဖြစ်စေတယ်ဆိုတော့အများဆုံးကောင်းတဲ့ပုံကိုယ်တိုင်ဒါကအလုပ်တော်မှာကြားထားခဲ့တာရှိခဲ့ပါတယ်ရုံးပေါ်ရတော့အခုဥပဒေနဲ့ညီညွှန်ကြားချက်တွေပေါ့လေထုတ်ပဲကြာတော့ပါလေအဲ့ဒီဗိုလ်ချုပ်ကြီးရုပ်ကိုကြီးပိတ်တဲ့ချိန်9000လောက်အသုံးပြုမှာဖြစ်ပြီးတော့အမြင့်18ပေလောက်ရှိမယ်လို့သိရပါတယ်။ကုန်ကျစရိတ်3000လောက်ရှိမယ်လို့လည်းဆိုပါတယ်။တိုင်းနယ်ပြည်နယ်အလိုက်ဗိုလ်ချုပ်ရုပ်ထုတွေထုလုပ်ထားရှိနေကြပေမဲ့ဗိုလ်ချုပ်ရဲ့မျက်နှာသွင်းပြင်းမတူတာနဲ့ပတ်သက်ပြီးတော့ဝေဖန်မှုတွေမျိုးမျိုးပေါ်ထွက်နေတာကြောင့်ထုလုပ်ချိန်မကန့်သတ်ထားပဲအမျိုးသားယဉ်ကျေးမှုနဲ့အမှုပညာတက္ကသိုလ်ဗဟုပညာဌာနအငြိမ်းစားပါမောက္ခဒေါက်တာမြင့်ဆန်ကတာဝန်ယူထုတ်လုပ်သွားမယ်လို့သိရပါတယ်။အခုနောက်ပိုင်းတိုင်းနယ်ပြည်နယ်အသီးသီးကမြို့နယ်တွေအလိုက်အခုနောက်ပိုင်းတိုင်းနယ်ပြည်နယ်အသီးသီးမြို့နယ်တွေအလိုက်ဗိုလ်ချုပ်ကြီးရုပ်တွေထုလုပ်ထားရှိနေကြတာစုစုပေါင်း15ရုပ်လောက်ရှိနေပြီဖြစ်ပေမဲ့နေပြည်တော်မှာထုလုပ်ထားရှိမဲ့ကြီးရုပ်ထုဟာမြန်မာနိုင်ငံမှာအကြီးဆုံးဗိုလ်ချုပ်မြင်းစည်းကြီးရုပ်ဖြစ်လာမယ်လို့သိရပါတယ်ခင်ဗျာတိုက်ပွဲတွေကြားပိတ်မိနေတဲ့စစ်ဘေးဒုက္ခသည်တွေကိုအမြန်ဆုံးကယ်ထုတ်နိုင်ရေးအတွက်ဥဆောင်ဆန္ဒပြရင်အတရေဖြတ်မှုနဲ့တရားစွဲဆိုခံရသူ3ဦးအမှုကိုပယ်ဖျက်ပေးဖို့တင်ပြထားတာကိုကချင်ပြည်နယ်လွှတ်တော်ကလက်ခံလိုက်ပါတယ်မေလ30ရက်နေ့ကပြည်내တရားလွှတ်တော်ထံတင်ပြထားတာဖြစ်ပြီးတော့တရားလွှတ်တော်ကလျှောက်လွှဲချက်တင်ပြဖို့ခေါ်ဆိုမဲ့နေ့ကိုစောင့်ဆိုင်းနေတယ်လို့တရားစွဲဆိုခံရတဲ့3ဦးထဲက2ဦးအတွက်အမှုလိုက်ပါဆောင်ရွက်မဲ့တရားလွှတ်တော်ရှေ့နေဦးမုံဆိုင်တူးကပြောပါတယ်လွှတ်တော်မှုလည်းရှေ့ချက်တင်ထားတယ်ခင်ဗျလုံခဲ့တဲ့ဖတ်စာတော်လေးဘယ်နှဦးတော့လက်ခံထားတယ်တလားလောက်ကြာမှာဒီနေ့ကြည့်ရမယ်တရားရုံးခေါ်မဲ့နေ့စဲတရားတွေအဲ့မှာကြည့်လို့ချင်းဒီ10ရက်အတွင်းလောက်ရုံးချင်းပေါ်လာနိုင်မယ်ပြည်내တရားလွှတ်တော်ကနေပြီးတော့ရုံးချင်းချင်းဆိုပြီးနှစ်ဖက်လျှောက်လွှဲချက်အပေါ်အမိန့်ချမှာဖြစ်ပါတယ်ကချင်ပြည်နယ်ဝိုင်းမော်မြို့နယ်ကရွာ2ရွာအနီးတစ်တောဧရိယာထဲမှာတရားမဝင်တရုတ်တစ်ရှူးငပြောတွေစိုက်ပျိုးနေတဲ့ကုမ္ပဏီ2ခုကိုတစ်တောဥပဒေနဲ့ရေးယူသွားမယ်လို့သိရပါတယ်မြန်မာနိုင်ငံသားအမိခံပြီးတော့တရုတ်နိုင်ငံသားတွေကလာရောက်လုပ်ကင်နေကြတာဖြစ်တယ်လို့တရုတ်တစ်ရှူးငပြောစိုက်ပျိုးတဲ့အခြေအနေကိုသွားရောက်ပြီးကွင်းဆင်းလေ့လာခဲ့တဲ့
ဝိုင်းမော်မြို့နယ်ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဦးလကံဆယ်ကျုံးကအခုလိုပြောပါတယ်ကျွန်တော်တို့ကတော့ဒီဝရံရဲ့နောက်ဝါရဲ့အဲ့မှာရှိတဲ့သူ့တင်ကကွယ်တော့ဧရိယာထဲလုံနေတဲ့ဟာလေးတော့ကြည့်တာပါလုံနေတဲ့ကုမ္ပဏီနာမည်ခန္ဓာကတော့မြန်မာနိုင်ငံနာမည်ခန္ဓာပေါ့တော့ထုတ်တာတော့တရုတ်ပေါ့ပြီးတော့ဒီတရုတ်တွေလည်းဒီအစိမ်း green တက်တော့ကင်ထားတယ်ကင်ထားပေမဲ့လည်းနောက်တော့ကွန်ပျူတာတဲ့ကုမ္ပဏီနာမည်နဲ့သူ့ဧရိယာနဲ့လွဲနေတယ်သူတို့လာနေတဲ့ကုမ္ပဏီနာမည်တခြားသူတို့ကင်ထားပြီးကွန်ပျူတာကတခြားအဲ့လိုဖြစ်နေတာပေါ့အဲ့ဒီလိုတရားမဝင်စိုက်ပျိုးနေတာကိုပြည်내သစ်တောဦးစီးဌာနတာဝန်ရှိသူတွေကသစ်တောဥပဒေနဲ့အရေးယူဆောင်ရွက်သွားမယ်လို့ဆိုပါတယ်။ဝိုင်းမော်ဗမော်စတဲ့ဒေသတွေမှာတရုတ်တ िश ူမပြောတွေတရားမဝင်စိုက်ပျိုးတဲ့ကိစ္စကိုလွှတ်တော်ကိုယ်စားလှယ်တွေနဲ့သတင်းမီဒီယာတွေကထောက်ပြပြောဆိုမှုတွေရှိပေမဲ့လည်းအစိုးရဘိုင်းကထိရောက်တဲ့ဖြည့်ရှင်းဆောင်ရွက်မှုမရှိဘူးလို့လည်းပြောကြပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီးသတင်းအပြည့်အစုံကိုနောက်ပိုင်းမှာကြားရမှာဖြစ်ပါတယ်။ကယားပြည်နယ်လွယ်ကော်စက်မှုဇုံကရင်ကျန်သားစခန်းတူလောင်ယုံမှာရန်နဲ့ဆက်ဆက်ပစ္စည်းတွေဖမ်းဆီးရမိတဲ့အခြေအနေနဲ့ဆက်ဆက်ပြီးတော့အမျိုးသမီးတဦးကိုစစ်ဆေးနေတယ်လို့ကယားပြည်နယ်အစိုးရအဖွဲ့တယံဇာတာနဲ့သဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးဝန်ကြီးဦးတီရဲကပြောပါတယ်။ရှောင်းတခင်ဝင်ရောက်စစ်ဆေးစဉ်မှာတရားမဝင်ရန်နဲ့ဆက်ဆက်ပစ္စည်းတွေတပ်လူထုတ်လို့ရမှာအသုံးပြုတဲ့ပစ္စည်းတွေတွေ့ရှိခဲ့တာလက်ရှိအချိန်ထိတရားဝင်အထောက်အထားမပြနိုင်သေးဘူးလို့တီရဲကပြောပါတယ်။ရှောင်းတခင်ဝင်စစ်တဲ့အချိန်မှာတရားမဝင်ရရဲ့သူရဲ့ဆက်စပ်တဲ့ပစ္စည်းအဲ့ဒီတပ်တင်တဲ့ဟာအဲ့မျိုးကိုတွေ့ရတယ်ဒါပေမဲ့ပြက်လက်စစ်ပြီးမှသူတို့အထောက်ထားပြနိုင်တော့တမျိုးပေါ့အခုလောလောဆယ်မှာပြနိုင်သေးဘူးဥပဒေလုံထုံးလုံနည်းနဲ့ညီလုံသွားမှာပေါ့အခုတရားခံတူကိုထိတ်သိမ်းမှမေးနေပါလေဒီကိစ္စနဲ့ပတ်သက်ပြီးပြည်내အစိုးရတာဝန်ရှိသူတွေတစ်တော်ဦးစီးဌာနတပ်ထုတွင်ဦးစီးဌာနနဲ့ပြည်내ရဲတပ်ဖွဲ့ဌာနဆိုင်ရာတွေအစည်းအဝေးလုပ်ပြီးပူးပေါင်းဖွဲ့ကစစ်ဆေးသွားမယ်လို့ပြည်내အစိုးရအဖွဲ့ကသတင်းထုတ်ပြန်ထားပါတယ်။မြန်မာနိုင်ငံရဲ့စီးပွားရေးကဏ္ဍပြုပြင်ပြောင်းလဲဖို့အတွက်စိန်ခေါ်မှုတွေအများကြီးရှိနေပြီးအဲ့ဒီစိန်ခေါ်မှုတွေကိုရှော့တွက်လို့မရဘူးလို့စီမံကိန်းနဲ့ဗဏ္ဍာရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးစိုးဝင်းကပြောကြားလိုက်ပါတယ်။မနေ့ကပြည်ထောင်စုလွှတ်တော်အစည်းအဝေးမှာဝန်ကြီးအဖြစ်ကျမ်းသစ္စာကျိန်ဆိုအပြီးဦးစိုးဝင်းကအခုလိုပြောသွားတာဖြစ်ပါတယ်။စိန်ခေါ်မှုတွေကတော့အများကြီးပေါ့နော်။ဒီစိန်ခေါ်မှုတွေကိုတော့ရှော့တွက်လို့တော့မရဘူး။ကျွန်တော်တို့လေးလေးနက်နက်နဲ့တန်တင်ပြင်းနဲ့ကျွန်တော်အဖွဲ့တွေနဲ့တိုင်ပင်ပြီးတော့မှတဖြည်းဖြည်းကျွန်တော်လှုပ်သွားပါပါတဖြည်းဖြည်းဆိုတော့အချိန်တော့သိမရှိဘူးကျွန်တော်လှုပ်ရည်တော့လှုပ်သွားအောင်ရတဲ့ပိုင်းကပြန်မှာပဲနော်အစုံပဲနော်ဘယ်ပိုင်းရလို့သတ်မှတ်ချက်မရှိဘူးကျွန်တော်တို့ရတဲ့ပိုင်းကကောက်ပြီးတော့တဖြည်းဖြည်းပြင်သွားမှာဒါအပြင်လည်းပဲယင်းဒီမြုံနှံမှုတွေကိုရတိုင်းလွယ်လွယ်ကူကူမလုပ်စေချင်ပဲထိထိရောက်ရောက်အကျိုးရှိတဲ့လုပ်ငန်းတွေအတွက်ယင်းဒီမြုံနှံစေချင်တယ်လို့ဦးစိုးဝင်းကပြောပါတယ်။နှုတ်ထွက်သွားတဲ့ဝန်ကြီးဦးကျော်ဝင်းရဲ့နေရာမှာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရဲ့စီးပွားရေးကော်မတီဝင်ဦးစိုးဝင်းကိုအစားထိုးပြီးဝန်ကြီးအဖြစ်ခန့်အပ်လိုက်တာဖြစ်ပါတယ်။အခုဆက်လက်ပြီးတော့နိုင်ငံတကာသတင်းတွေတင်ပြပေးပါမယ်။တရုတ်မြန်မာနယ်စပ်တရုတ်နိုင်ငံယူနန်ပြည်နယ်ရှေ့ဆောင်ပနာကိုပိုင်အုပ်ချုပ်ခွင့်ရဒေသမှာကောင်းကင်ကနေပြီးတော့ကျလာတဲ့ဥက္ကာမီးခဲအပိုင်းအစတွေကိုဒေသခံရွာသားတွေအနေနဲ့ဈေးကောင်းရဖို့အပြေးလွှားတွားရောက်ရှာဖွေနေကြတယ်လို့ South China Morning Post သတင်းစာမှာရေးသားထားပါတယ်။ဥက္ကာခဲအပိုင်းအစတွေကရှေ့ဆောင်ပနာဒေသမိုင်ဟိုင်းခရိုင်မှာည9:40 မိနစ်ခန့်မှာကျခဲ့တာဖြစ်ပြီးကောင်းကင်မှာမီးတောက်လိုတောက်ပခဲ့တယ်လို့ဆိုပါတယ်။ဒီနေ့နေ့အထိဥက္ကာခဲအပိုင်းအစ200ခန့်တွေ့ရှိရပြီးဒေသခံအာဏာပိုင်တွေအဆိုအရဥက္ကာမီးခဲအပိုင်းအစတစ်ခုကိုဒေါ်လာ 8,000 နီးပါးနဲ့ညီမျှတဲ့ယွမ်ငွေ 9,000 အထိဈေးပေါက်တင်တယ်လို့သိရပါတယ်။ဒီဥက္ကာခဲပိုင်ဆိုင်ရင်ချမ်းသာကြွယ်ဝမယ်လို့ယုံကြည်နေကြတဲ့အတွက်အခုလိုဈေးပြိုင်ပေးပြီးဝယ်ယူနေကြတာဖြစ်ပါတယ်။ American အာကာသအေဂျင်စီ NASA ရဲ့အဆိုအရပြီးခဲ့တဲ့အောက်တိုဘာလကတည်းကရန်ပေါက်ကွဲအားတန်ချိန်940နဲ့ညီတဲ့ဥက္ကာခဲအပိုင်းအစတစ်ခုဟာတနာရီကိုကီလိုမီတာ92,000နှုန်းနဲ့ကျရောက်ခဲ့တယ်လို့သိရပါတယ်။အဲ့ဒီဒေသဟာလာအိုမြန်မာနဲ့တရုတ်နိုင်ငံသုံးပွင့်ဆိုင်နယ်စပ်မှာရှိနေတာဖြစ်ပါတယ်။အမေရိကန်ပြည်ထောင်စုအနေနဲ့ကျူးဘားနဲ့တရုတ်ပြည်မှာတာဝန်ထမ်းဆောင်နေကြတဲ့အမေရိကန်သံတမန်တွေနဲ့သူတို့ရဲ့မိသားစုတွေထူးဆန်းပြီးတော့နောက်မကျန်းဖြစ်ကြတာနဲ့ပတ်သက်လို့အထူးတပ်ဖွဲ့ပြီးလေ့လာသွားမယ်လို့နိုင်ငံခြားရေးဝန်ကြီးမိုက်ပွန်ပီယိုကပြောကြားလိုက်ပါတယ်။ကျူးဘားနိုင်ငံဟဗာနာမြို့မှာတာဝန်ထမ်းဆောင်နေတဲ့အမေရိကန်သံရုံးဝန်ထမ်းတချို့နဲ့သူတို့မိသားစုဝင်24ယောက်ဟာအမည်မသိရှို့ဝဲလက်နက်တစ်မျိုးနဲ့တိုက်ခိုက်ခံရတဲ့ပုံစံမျိုးအုံနောက်ထိခိုက်စေတဲ့ဝေဒနာတွေကိုခံစားခဲ့ကြရတယ်လို့ဆိုပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီးကျူးဘားမြေပေါ်မှာတာဝန်ထမ်းဆောင်တဲ့
အမေရိကန်တန်တမန်တွေရဲ့လုံခြုံရေးဟာကျူးဘားအစိုးရမှာတာဝန်ရှိတယ်လို့အမေရိကန်အစိုးရကပြောပေမဲ့လည်းကျူးဘားနိုင်ငံကတော့သူတို့နဲ့မဆိုင်ဘူးလို့ပယ်ချခဲ့ပါတယ်။အခုလည်းပဲတရုတ်ပြည်မှာတာဝန်ထမ်းဆောင်နေတဲ့အမေရိကန်တန်တမန်တွေပုံစံတူခံစားနေရတာကြောင့်မမြင်ရတဲ့အသံလက်နက်မျိုးလားဒါမှမဟုတ် microwave လိုင်းကိုအသုံးပြုတိုက်ခိုက်တာလားဆိုပြီးယူဆစရာတွေပေါ်နေတဲ့အတွက်ကြောင့်စုံစမ်းစစ်ဆေးမှုတွေပြုလုပ်နေပါတယ်။သီရိလင်္ကာနိုင်ငံမှာဝန်ကြီးချုပ်ရဲ့မိသားစုပိုင် TV ဌာနကိုသမ္မတစီရီစီနာကအင်္ဂါနေ့ကပိတ်ပစ်လိုက်တာကြောင့်အစိုးရအဖွဲ့အတွင်းအားပြိုင်မှုတွေပိုပြီးကြီးထွားလာနေပါတယ်။အခုလို TV ဌာနကိုပိတ်ပစ်လိုက်တာဟာနိုင်ငံတွင်းမှာသတင်းလွတ်လပ်မှုကိုဆောင်ရွက်ပေးပါမယ်လို့သမ္မတကပြောဆိုပြီးရက်ပိုင်းအတွင်းမှာပဲဖြစ်ပါတယ်။အဲ့ဒီသတင်းဌာနဟာဝန်ကြီးချုပ်ရဲ့အကူဖြစ်သူပိုင်ဆိုင်တာဖြစ်ပြီးသတင်းဌာနဟာလိုင်စင်ချင်းပေးသွင်းဖို့ပြက်ကွက်တယ်ဆိုတဲ့ဆွဆွဲချက်နဲ့အပိတ်ခံရတာဖြစ်ပါတယ်။ဒါပေမဲ့သတင်းဌာနကလည်းသူတို့အနေနဲ့ပေးဆောင်စရာရှိတာတွေကိုပေးဆောင်ပြီးဖြစ်တယ်လို့ပြောပါတယ်။ဝန်ကြီးချုပ်ရဲ့အမျိုးသားညီညွတ်ရေးပါတီဟာ2015ခုနှစ်ရွေးကောက်ပွဲအချိန်ကသမ္မတကိုထောက်ခံခဲ့တာဖြစ်ပေမဲ့လွှတ်တော်အတွင်းကန့်ကွက်တာတွေဆောင်ရွက်ပါတယ်။အလားတူပဲပြန်ကြားရေးဝန်ကြီးကိုယ်တိုင်ကဒီကိစ္စဟာမဖြစ်သင့်ဘူးလို့ပြောဆိုပါတယ်။သမ္မတအနေနဲ့နိုင်ငံတွင်းသတင်းလွတ်လပ်ခွင့်ကိုနှိပ်ကွပ်နေတယ်လို့ယူဆနေကြပါတယ်။ပြီးခဲ့တဲ့နှစ်နိုဝင်ဘာလကလည်းလန်ဒန်အခြေစိုက် Nagar E-West သတင်း website ကိုသီရိလင်္ကာနိုင်ငံတွင်းမှာကြည့်လို့မရအောင်ပိတ်ဆို့တာတွေပြုလုပ်ခဲ့ပါတယ်။အီရန်နိုင်ငံကအကြမ်းဖက်အဖွဲ့အစည်းတွေကိုပံ့ပိုးကူညီတဲ့နေရာမှာအီရန်နိုင်ငံဟာကိုယ့်ကိုအသုံးချသွားတာမဖြစ်စေဖို့သတိထားကြရမယ်လို့နိုင်ငံခြားအစိုးရတွေဗန္ဒာရေးအဖွဲ့အစည်းတွေကိုအမေရိကန်ဗန္ဒာရေးဝန်ကြီးဌာနကမနေ့ညကသတိပေးလိုက်ပါတယ်။အီရန်နိုင်ငံကိုသမ္မတထရမ့်ကအရေးယူဖို့လို့ဆိုင်းပြနေတဲ့အချိန်မှာအမေရိကန်ဗန္ဒာရေးဝန်ကြီးဌာနအရာရှိကြီးတစ်ယောက်ကငွေကြေးဆိုင်ရာကွန်ရက်တွေအနေနဲ့လုံခြုံမှုပိုးပြီးတော့ရှိနိုင်အောင်ဂရုစိုက်ကြရမယ်။အီရန်နိုင်ငံရဲ့အလှည့်စားမခံရအောင်သတိထားကြရမယ်လို့ပြောကြားလိုက်တာပါ။အီရန်နိုင်ငံမှာသွားပြီးတော့အလုပ်လုပ်နေကြတဲ့နိုင်ငံခြားကုမ္ပဏီတွေအနေနဲ့အမြဲတမ်းပဲအန္တရာယ်ရှိနေတယ်ဆိုတာကိုသတိမူထားကြဖို့လည်းပဲသတိပေးပြောကြားလိုက်ပါတယ်။ကမ္ဘာမှာပလတ်စတစ်ကျွတ်အိတ်သန်းပေါင်း9သိန်းလောက်အသုံးပြုနေတာဖြစ်လို့ကမ္ဘာကြီးဟာပလတ်စတစ်အိတ်အမှိုက်တွေနဲ့မွန်းကျပ်နေတယ်လို့မနေ့ကအိန္ဒိယနိုင်ငံနယူးဒေလီမှာထုတ်ပြန်တဲ့ကုလသမဂ္ဂရဲ့အစီရင်ခံစာတစ်စောင်မှာဖော်ပြထားပါတယ်။အပြည်ပြည်ဆိုင်ရာသဘာဝပတ်ဝန်းကျင်နေ့အတွက်ထုတ်ပြန်တဲ့အဲ့ဒီအစီရင်ခံစာမှာလာမယ့်ရာစုနှစ်အလယ်လောက်ကြာရင်ကမ္ဘာပေါ်မှာသုံးစွဲပြီးပစ်ထားတဲ့ပလတ်စတစ်အမှိုက်တန်ချိန်12ဘီလီယံလောက်ရှိလိမ့်မယ်လို့တွက်ပြပါတယ်။အစီရင်ခံစာကိုထုတ်ပြန်တဲ့ကုလသမဂ္ဂသဘာဝပတ်ဝန်းကျင်ဌာနအကြီးအကဲ Eric Soliman ရဲ့အဆိုအရပင်လယ်သမုဒ္ဒရာပြင်မှာမျောနေတဲ့အမှိုက်တွေကြောင့်ရေလုပ်ငန်းသင်္ဘောလုပ်ငန်းနဲ့ကမ္ဘာလှည့်ခီးသွွားလုပ်ငန်းတွေကိုထိခိုက်လျက်ရှိရာမှာအာရှပစိဖိတ်ဒေသမှာတစ်နှစ်ကိုဒေါ်လာ 1.3 ဘီလီယံလောက်ထိခိုက်နေတာဖြစ်တယ်လို့ဆိုပါတယ်။အီရန်နိုင်ငံအနေနဲ့အနုမြူလက်နက်တွေမှာသုံးနိုင်တဲ့ယူရေနီယံသန့်စင်ရေးလုပ်ငန်းအတွက်လိုအပ်မဲ့ centrifuge စက်ဖြစ်စီအစိပ်ပိုင်းစက်ရုံကိုနေချင်းတည်ဆောက်နိုင်တယ်လို့အီရန်ခေါင်းဆောင်တွေကပြောကြားလိုက်ပါတယ်။အီရန်နိုင်ငံအနုမြူစွမ်းအင်အဖွဲ့ဒုတိယခေါင်းဆောင်ဆာလာဟီကဒီလိုစက်ရုံတည်ဆောက်တာဟာ2015ခုနိုင်ငံတကာနျူကလ িয়ার သဘောတူညီချက်ကိုချိုးဖောက်ရမကြဘူး။ချက်ချင်းလက်ငင်းလည်းပဲဒီ centrifuge တွေထုတ်လုပ်သွားမှာမဟုတ်ဘူးလို့ပြောကြားပါတယ်။အဲ့ဒီအချက်ကို EU ဥရောပသမဂ္ဂအဖွဲ့ကပညာရှင်တွေကလည်းဟုတ်မှန်တယ်လို့ထောက်ခံကြပါတယ်။အီရန်ကအခုလိုစကားမျိုးပြောကြားလိုက်တဲ့အတွက်ကြောင့်အနောက်ဥရောပနိုင်ငံတွေအနေနဲ့အမေရိကန်အစိုးရကနောက်ဆုတ်သွားတဲ့2015ခုနျူကလ িয়ার သဘောတူညီချက်ကိုဆက်လက်အကောင့်ထဲပေါ်နိုင်ရေးအတွက်အပူတပြင်းအပြေရှာဖို့လိုအပ်လာစေတယ်လို့လည်းပဲ AFP သတင်းဌာနကဖော်ပြထားပါတယ်။ RFA လွတ်လပ်တဲ့အာရှအသံကဆက်လက်ပြီးတော့အစီအစဉ်တွေတင်ဆက်နေပါတယ်။အခုကျွန်တော်တို့သတင်းပေးပို့ချက်တွေသတင်းဆောင်မတွေဆက်သွယ်မေးမြန်းချက်တွေကိုတင်ဆက်သွားမှာဖြစ်ပါတယ်။အဲ့တော့ဦးတယောင်ခိုင်ကအခုမြန်မာနိုင်ငံမှာအမှုရင်ဆိုင်နေရတဲ့ writer သတင်းတောက်2ယောက်ရဲ့ကိစ္စကိုပြောမယ်မလားခင်ဗျာ။ဟုတ်ကဲ့ခင်ဗျာ။ writer သတင်းတောက်2ယောက်ရဲ့အမှုကိုမြောက်ပိုင်းခရိုင်တရားရုံးမှာဆက်လက်စစ်ဆေးရမှာပြီးခဲ့တဲ့ရက်တွေကတရားလိုဘက်ကတင်ပြတဲ့သက်သေတွေကိုတရားရုံးကလက်ခံခဲ့ပြီးမနေ့ကတော့တရားခံလို့ဆွဆွဲခံရသူတွေဘက်ကတင်ပြတဲ့သက်သေတွေကိုတရားရုံးကလက်ခံပါတယ်။ကျွန်တော်ဆက်လက်တင်ပြပါမယ်ခင်ဗျာ။မနေ့ကရန်ကုန်တိုင်းဒေသကြီးမြောက်ပိုင်းခရိုင်အင်းစိန်တရားရုံးမှာဆက်လက်ပြုလုပ်တဲ့ Reuters သတင်းတောက်2ဦးရဲ့အမှုချင်းမှာတရားခံလို့ဆွဆွဲခံရတဲ့ကိုဝါလုံးနဲ့ကိုကျော်စိုးဦးတို့ပြီးခဲ့တဲ့ဖေဖော်ဝါရီလ10ရက်နေ့က
ရေးသားခဲ့တဲ့ရခိုင်ပြည်နယ်အင်ဒင်းရွာလူသတ်မှုနဲ့ပတ်သက်တဲ့သတင်းကိုသက်သေခံအဖြစ်နဲ့ရုံးတော်ကိုတင်ပြပါတယ်။တရားခံဘက်ကရှိနေဦးတန်းစောအဆိုအရရုံးတော်ကိုတင်ပြတဲ့အချက်လက်တွေဟာဒီသတင်းတော်နှစ်ယောက်ဘာကြောင့်အဖမ်းခံတယ်ဆိုတဲ့အချက်ကိုဆွဲယူစဉ်းစားလို့ရနိုင်ပါတယ်လို့ပြောပါတယ်။အမတေချာတခုကတော့ဒီဆိုတော့ခံသူတွေဒီမောင်တော်အင်းတင်နဲ့ပတ်သက်တဲ့သတင်းကိုလိုက်ရင်းနဲ့ဖမ်းခံရတယ်။ဖမ်းခံရတဲ့အခါမှာဒီအင်းတင်ဆိုတဲ့သတင်းဆောင်မရေးတယ်ဆိုတဲ့ကိစ္စပြောင်းတယ်ဒီနေ့ကတော့ဒီသူတို့နှစ်ယောက်ကိုယ်တိုင်ရေးတဲ့နော်သတင်းဆောင်မကိုသက်သေခံပြီးရုံးတော်ကလက်ခံပြီးတော့ဒါလည်းရုံးတော်ကထည့်သွင်းစဉ်းစားမယ်ဆိုလို့ရှိရင်တမျိုးလုံးစဉ်းစားလို့ရမှာပေါ့။ဦးတန်းစောအောင်ပြောပြသွားတာပါ။အင်းတင်သတင်းနဲ့ပတ်သက်ပြီးတရားရုံးကသက်သေအဖြစ်လက်ခံယူတဲ့အတွက်အမှန်တရားပေါ်ပေါက်လာဖို့နှီးစပ်လာပြီလို့ကိုဝလုံးကရုံးချင်းပြီးသတင်းတောက်တွေကိုပြောဆိုခဲ့ပါတယ်။အင်းဒီ story နဲ့ပတ်သက်ပြီးတော့ဒီနေ့တရားရုံးကသက်သေခံချက်အဖြစ်နဲ့လက်ခံလိုက်ပါပြီ။အဲ့တော့ကျွန်တော်တို့ဆောင်ရွက်ခဲ့တဲ့အမှန်တရားတွေမကြခင်ပေါ်လာတော့မယ်။နောက်ကျွန်တော်တို့ဆောင်ရွက်ခဲ့တဲ့ကိစ္စတွေနဲ့ပတ်သက်ပြီးတော့လည်းပဲတရားရုံးတော်ကနေပြီးတော့တရားမျှမျှတတဆုံးဖြတ်တော့မယ်ဆိုတာမျိုးဒါကျွန်တော်တို့ဒီနေ့ခံစားရပါတယ်။အဲ့တော့ဒီနေ့ရုံးချင်းနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကတော့ဒါအမှန်တရားနဲ့တရားမျှတမှုအတွက်ကိုအများကြီးညှို့နှိမ့်ချက်ရှိတဲ့နေ့လို့ကျွန်တော်ပြောလိုပါတယ်။ကိုဝလုံးတရားရုံးအပြင်မှာပြောသွားတာပါ။ဒါပေမဲ့မနေ့ကအထိတရားလိုဘက်ကတင်သွင်းတဲ့သက်သေခံပစ္စည်းတွေကိုလက်ခံရမှာရိုက်တာသတင်းတောက်တွေရဲ့လက်ကင်ဖုန်းတွေတဲကအချက်လက်တွေကိုတင်ပြတဲ့အခါမှာသတင်းတောက်တွေအပေါ်အမှန်တရားနဲ့တရားမျှတမှုကိုသက်သေပြနိုင်တဲ့အချက်လက်တွေမပါဘဲဖြစ်နေတယ်လို့သတင်းတောက်2ဦးရဲ့ရှေ့နေကပြောပါတယ်။ဒါ့အပြင်သူတို့ဖုန်းတွေတဲကနိုင်ငံတော်လျှို့ဝှက်ချက်များပါဝင်တယ်လို့ဆိုထားပေမဲ့အဲ့ဒါလိုမဟုတ်ဘဲအများသိနိုင်တဲ့အချက်လက်တွေဖြစ်နေတယ်လို့ရှေ့နေဦးတန်းစောအောင်ကပြောခဲ့ပါတယ်။အခုလိုတရားလိုဘက်ကဆောင်ရွက်ချက်တွေဟာအမှုကိုမဖြစ်ဖြစ်အောင်လုပ်နေတဲ့ပုံစံမျိုးရှိတယ်လို့ယူဆသူတွေရှိပါတယ်။မနေ့ကတရားရုံးအတွက်ကိုကျော်စိုးဦးပြောပြတာကတရားစွဲဆိုတဲ့ဒီလိုအခွင့်အရေးအနေနဲ့နောက်ထပ်ကျွန်တော်တို့ကိုဘလို့ဆွဲဆောင်မျိုးဘလို့ညှိနှိုင်းတဲ့အကြောင်းပြချက်ပုံစံတော့ထက်လာအောင်ပါလိမ့်မသိဘူး။ကျွန်တော်အဲ့ဒါပဲပြင်မိပါတယ်ကျွန်တော်တို့ထောင်ထည့်ကောင်မရောက်အောင်လုပ်မဲ့အစီအစဉ်တွေထက်မှန်ပေါ်လာနိုင်ရှိပါတယ်။ကိုကျော်စိုးဦးပြောပြသွားတာပါ။ဒီအမှုနဲ့ပတ်သက်ပြီးအပြည်ပြည်ဆိုင်ရာကတရားရေးနဲ့သက်ဆိုင်သူတွေအဖွဲ့အစည်းများအပြင်သတင်းမီဒီယာအဖွဲ့အစည်းများလူအခွင့်အရေးအဖွဲ့အစည်းတွေကပါဒီအမှုဟာမတရားဆောင်ရွက်တဲ့အမှုလူအခွင့်အရေးချိုးဖောက်မှုသတင်းလွတ်လပ်ခွင့်ကိုထိပါစေတဲ့အမှုမျိုးဖြစ်တယ်လို့ပြောဆိုနေကြသလိုအမေရိကန်နိုင်ငံနဲ့တကွဥရောပနိုင်ငံတော်တော်များများကလည်းသတင်းတောက်2ဦးကိုလွှတ်ပေးဖို့ပြောဆိုလျက်ရှိပါတယ်။ဒီအမှုနဲ့ပတ်သက်ပြီးနောက်အမှုချင်းကတော့မြောက်ပိုင်းခရိုင်အင်းစိန်တရားရုံးမှာလာမယ့်တနင်္လာနေ့မှာဆက်လက်စစ်ဆေးဖို့ရှိပါတယ်ခင်ဗျာ။ RFA မနေ့ကပိုင်းအစီအစဉ်တွေဆက်ပြီးအသံလွှင့်နေပါတယ်။အခုဆက်လက်ပြီးတော့ကချင်ပြည်နယ်ကတစ်ရှူးငပြောစိုက်ပျိုးရေးနဲ့ပတ်သက်ပြီးတော့ဆက်သွယ်မင်းမြန်းချက်တပုတ်မင်းမြန်းထားစေရမလားဆရာကြီး။ဟုတ်ပါတယ်ခင်ဗျ။ခုနကကျွန်တော်တို့သတင်းတွေထဲမှာတင်ပြခဲ့တဲ့အတိုင်းပဲတစ်ရှူးငပြောတွေကိုတရားမဝင်စိုက်ပျိုးမှုတွေအများအပြားရှိနေတဲ့အတွက်ကြောင့်ပြည်သူတွေနဲ့တိုင်းပြည်အတွက်ထိခိုက်ဆုံးရှုံးမှုတွေရှိနေတယ်လို့ဝိုင်းမော်မြို့နယ်ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဦးလကံဆယ်ချုံးကပြောပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီး RFA သတင်းတော့ကိုကျော်မျိုးမင်းကဆက်သွယ်မေးမြန်းထားတာနားဆင်ကြည့်ပါခင်ဗျာ။ဆရာဦးလကံဆယ်ချုံးတို့ပေါ့နော်မနေ့ကဒီဝိုင်းမော်မြို့နယ်တဲကတရုတ်တစ်ရှူးငပြောစိတ်တဲ့နေရာတွေကိုပေါ့နော်တွားရောက်ကွင်းစနေလို့ကျွန်တော်သတင်းကြားပါတယ်ခင်ဗျာ။အဲ့ဒီအခြေအနေလေးကိုရှင်းပြပါအောင်ခင်ဗျာ။ဟုတ်ကဲ့ပါကျွန်တော်ပြောဆိုတာဒီပေါ်ဧရိယာမှာတစ်ရှူးငပြောစိတ်တဲ့ခါရီဝင်ကြည့်ဖြစ်နေဆိုတာနဲ့ပြည်သူတွေကလည်းပဲငကိုကြရတဲ့တော့ကျွတ်ဒီဘယ်တော့ဒီပေါ်ဧရိယာမှာသူတို့ကရခင်ကလေးကဒီသူတို့ဒေတာတုံးနဲ့ချင်းလို့ကျင်းတို့ဘာလို့ညတော့စိုက်ထားတဲ့အားလေးတွေကိုပုံမီဒီယာတွေနဲ့ဒေတာခသူပြောက်ငါတောင်းလဲငါမှာပေါ့လေငါပြီးမှဒါလေးကိုထိုးငါရဲ့လူရှာလေးလူငါရဲ့လူရှာလေးယူပြီးမှဒါကိုထိုးချက်ပြီးမှငါပြောဆိုင်လိုက်ကြတာဆိုင်လိုက်ကြတော့ဒေတာခံပြည်သူတွေအနေနဲ့အဲ့တော့စာရေးတိုင်ကြတဲ့ခါကျတော့အဲ့တော့ဝင်ကြီးလေးပြအောင်ဆိုတော့သွားပြီးမသွားကြည့်တဲ့ဘောကဟုတ်ကဲ့အဲ့ဒီကကျတော့ဒီဥလကံဆယ်ကျွန်တော်တွားကြည့်တာကျတော့ဘယ်ရွာမှာလဲဘယ်ပတ်ဝန်းကျင်မှာလဲအဲ့ကုမ္ပဏီတွေကကျတော့ဒီမြန်မာနိုင်ငံကုမ္ပဏီကလားတရုတ်နိုင်ငံကုမ္ပဏီကလားခင်ဗျာဒါရောလုတ်ကင်တာဘယ်လိုအနေထားတွေတွေ့ရလဲဗျဟုတ်ကဲ့ကျွန်တော်တို့ကြည့်ကြတော့ဒီဝန်ရန်ရဲ့နောက်ဝါရဲ့အဲ့မှာရှိတဲ့သူတင်ကကွယ်တော့ဧရိယာထဲလုံးနေတဲ့ဟာလေးသွားကြည့်တာပါလုံးနေတဲ့ကုမ္ပဏီနာမည်ခန္ဓာတော့မြန်မာနိုင်ငံနာမည်ခန္ဓာပေါ့တော့ထုတ်တာတော့တရုတ်ပေါ့ဒီတရုတ်တွေလည်းဒီအစိမ်း green တက်တော့ကင်ထားတယ်ကင်ထားပေမဲ့လည်းနောက်ကွန်ပျူတာရဲ့ကုမ္ပဏီနာမည်နဲ့သူ့ဧရိယာနဲ့လွဲနေတယ်သူတို့လာနေတဲ့ကုမ္ပဏီနာမည်တခြားသူတို့ကင်ထားပြီးကွန်ပျူတာကတခြားအဲ့လိုဖြစ်နေတာပေါ့ဟုတ်ကဲ့ခင်ဗျာတရုတ်တရှူငပြောကိစ္စနဲ့ပတ်သက်ပြီးတော့ဒီကချင်ပြည်နယ်လွှတ်တော်မှာလည်းဒီဝိုင်းမော်ကိုယ်စားလှယ်နဲ့ဒီဗမော်ကလွှတ်တော်ကိုယ်စားလှယ်ကြီးတို့ကလည်းသူတို့မေကုမေးတာတွေအဆိုတင်တာတွေကျွန်တော်တို့တွေ့ရတာပေါ့နော်အဲ့ခါကျတော့ဒီဥလကံဆယ်ကျုံတို့အနေနဲ့ကျတော့ဒီပြည်သူ့လွှတ်တော်မှာတွေအမျိုးသားလွှတ်တော်မှာတွေရောဒီပြည်ထောင်စုလွှတ်တော်တွေမှာပေါ့နော်ဒီ
အဆိုတင်တာပဲဖြစ်မိကုမိတာပဲဖြစ်ဒီကိစ္စနဲ့ပတ်သက်ပြီးတော့ဘယ်လိုများဆောင်ရွက်ဖို့ရှိလဲခင်ဗျာဟုတ်ကဲ့တော့ဒီနေ့တော့ဒီရှိပါတယ်ဆရာဟုတ်ကဲ့ဒီလုပ်ပါမယ်သူတို့အစိုးရဌာနတွေလည်းဒီစက်တင်ပြီးပေါင်းစပ်ညီလာအောင်လို့ဒီကိစ္စကဆိုတော့တရားမဝင်လို့ဖြေထားတယ်အဲ့ဒါဆိုအဲ့ဒီပေါ်မှာညံ့ပြီးမှညီလိုက်ရတာပေါ့ဆရာဟုတ်ကဲ့ပါခင်ဗျာအဲ့ဒီတရှိမျိုးပြောကိစ္စနဲ့ပတ်သက်ပြီးတော့ပေါ့နော်ဒီလွတ်တော်ကိုယ်စားလှယ်တွေကလည်းမကြာခဏမိကုမိတာတွေအဆိုတင်တာတွေလုပ်တယ်ကျွန်တော်တို့ဒီသတင်းမီဒီယာဌာနတွေကလည်းသတင်းတောက်တွေကလည်းရုပ်တံတွေရေဒီယိုနဲ့စသဖြင့်ပေါ့နော်ရေးသားကြရရှိတယ်အခါကျတော့ဒီလက်ရှိအခြေအနေမှာကျတော့အစိုးရကနေပြီးတော့အဲ့ဒီတရှိနေပြောစိုက်တာနဲ့ပတ်သက်ပြီးတော့တရားဝင်နိုင်တရားမဝင်နေပြည်လူလူတွေထိခိုက်နေတာတဲ့အခြေအနေတွေကိုအရေးယူဆောင်တဲ့အခြေအနေတွေရောဆရာဦးလကံစံကျုံတို့မြေပြင်မှာဘယ်လိုတွေ့ရလဲခင်ဗျာကျွန်တော်တို့အများတော့မနစ်ကလည်းကျွန်တော်ပြေပုံပြမေးတယ်ပြေပုံပြမေးတော့ကျွန်တော်ဖြေလာတဲ့အခြေအနေကအဲ့ဒီအခြေအနေအခုဒီ20ရက်နေ့ကမေးတဲ့အခါဖြေတဲ့အခြေအနေကသူတို့ကဖြေကြတာမြေပြင်မှာတော့အဲ့လိုသူတို့ပြန်ပြီးအစိုးရအနေနဲ့တိတိကျကျခင်းကောင်းတဲ့မှကြည့်ချက်ပေးတဲ့အခြေအနေမရှိပါဘူးမရှိဒီတိုင်းပဲဒီလိုရဒီတိုင်းတစ်ခါရောက်တာပဲဟုတ်ကဲ့ပါခင်ဗျာအဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့လည်းဒီ AR မြစ်အရှိချမ်းပေါ့နော်ဦးလကန်စံကျုံတို့ရဲ့နေမြေဘက်ကတွေပေါ့လေဒီဝိုင်းမော်တို့ရှင်ချောင်းပင်တို့တာလောကြီးဘက်ကတွေကလည်းပြီးတဲ့လပိုင်းတွေကဆိုလို့ရှိရင်ရှမ်းတိုင်းသားတွေဥဆောင်ပြီးတော့ဒီကချင်တွေရောလော်လက်ချိတ်ပမာစသဖြင့်ပေါ့လေဒေသခံပြည်တွေဆန္ဒပြတာတွေလည်းရှိတယ်အဲ့ဒီတရှိငယ်ပြောကိစ္စနဲ့ပတ်သက်ပြီးလက်ရှိအခြေအနေမှာကျတော့မြေပြင်မှာဘယ်လောက်ထိများအခြေအနေတွေကရှိနေလဲခင်ဗျာလက်ရှိအခြေအနေရှာရဲကျွန်တော်ခဏဖြစ်ကြပါပဲဒီမှာတော့မကြောက်ပါဘူးပူတော်ဆုံးရပါဘူးဆရာဒီလိုရှာပူတော်လူလာသေးတယ်ပူတော်ရှုပ်လာသေးတယ်ဆရာကြီးဟုတ်ကဲ့ပါခင်ဗျာနောက်တစ်ခုကလည်းပြီးခဲ့တဲ့ဒီဧပြီလထဲမှာပေါ့နော်ဒီပြည်နယ်လွှတ်တော်မှာဒီမြေယာကုန်ဥပဒေချမ်းထဲမှာပေါ့လေအထူးတိနာကုန်6မျိုးဆိုပြီးမှတရှိငယ်ပြောစိုက်ပြုံးမှုပါတယ်အဲ့ဒီမှာအစိုးရအခွန်ကောက်ဖို့ကထောင်ဝန်ထမ်းပဲကောက်ဖို့ဆိုပြီးမှဆွေးနွေးတာပေါ့လေအဲ့မှာလွတ်တော်ကိုယ်စားလှယ်တွေကတော့ဒီတောင်းဝန်ထမ်းထိကောက်ဖို့ဆိုပြီးမှပြန်ဆွေးနွေးကြတာရှိတယ်ဆိုတော့ဒီအခုလက်ရှိမှာအခုနေထောင်ဝန်ထမ်းပဲကောက်တောင်းဝန်ထမ်းပဲကောက်ပေါ့နော်မြေပြင်မှာဒီတရုတ်တရှိငယ်ပြောတဲ့စိုက်တွန်းနေတာနဲ့ဒီထက်ကပြည်သူတွေအစိုးရတွေနိုင်ငံကအကျိုးရတာတွေမရတာအခြေအနေကကျွန်တော်ဆရာတို့အနေနဲ့ဘယ်လိုများနိုင်ရှင်ပြောလို့ရနိုင်မလဲခင်ဗျာကျွန်တော်တော်လေးတော့ကြည်ကြတယ်ဆရာကြီးဒီတချို့တို့ပြည်သူတွေတချို့တို့တောင်သူတွေကိုယ်တိုင်ကလည်းပဲဒီထက်ကနိုင်ငံသားမြန်မာနိုင်ငံရဲ့ဆရာကုမ္ပဏီနဲ့ချိတ်ဆက်ပြီးမှဒီကမလောက်ဆိုတာငါးစားကြတာသူတို့လည်းပဲသူတို့ကိုယ်တိုင်လုပ်မယ်ဆိုရင်ဒီကမှငါးလိုက်တဲ့တန်ဖလို့သူတို့မဖြတ်တဲ့ခါကျတော့ငါးလာပူပြီးအဆင်ပြေတယ်ဆိုပြီးမှငါးစားကြတာပေါ့သို့တော့တချို့လူတွေကြောက်လဲဒါငါးလိုက်လို့စွချိုးတွေဖြစ်လာနိုင်တယ်ပြိဿာနေရအစဒီထဲမှာဆိုလဲငါးကအဆုံးပေါ့အကုန်လုံးဒီကအစအကုန်လုံးဒီအကြောက်တော်လေးစွချိုးရှိနိုင်တယ်ဆိုပြီးကြောက်လို့ငါးတဲ့လူလည်းရှိတယ်ဆရာအဲ့ဒါတော့ဒီအစိုးရအနေနဲ့ခဏဆရာကျွန်တော်မေးတယ်လို့အခွန်ဘလောက်ရမရတာတက်ဒီသူဒီကိုယ်တိုင်ကဒါကြီးဆိုင်မကောင်းဘူးဆိုတဲ့ခံချက်ရှိနေတာရှိနေတဲ့အခါကျတော့အစိုးရအနေနဲ့တော့ဒါကိုဒီချာချာလေးစေးဆိုရင်လည်းဘယ်လိုလုပ်စေးတုံးပေးပါဘယ်လိုလုပ်ပေးပါဘယ်လိုထားပေးပါစေးချမ်းဘယ်လိုချမ်းပါဒီနေရာမှုကိုလည်းပဲပြည်သူတွေမျက်နှာမှုမရှိအောင်အကုန်လုံးအဆင်ပြေအောင်ဝိုင်းလို့မယ်ပြီးရဲရော်ရေးဒီဖွံ့ဖြိုးရေးမှာလည်းပဲဒီကုမ္ပဏီတွေပါဝင်ပေးမယ်ဒီကားဝင်ကားဖြတ်တွေကအစအားလုံးဒီချာစစ်ပြီးလုပ်မယ်ဆိုတော့ပြည်သူတွေဘက်ကလည်းသိကြကြမလို့ပါဘူးအခုအဲ့လိုဘောင်းဆက်ခါကျတော့ပြည်သူတွေဘက်ကနည်းနည်းဆုံးရှုံးမှုအပိုင်းရှိတာပေါ့ဒါကတော့ဝိုင်းမော်မျိုးနဲ့ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဦးလကံစဲကျွန်းကို RFA သတင်းတော်ကိုကျော်မျိုးမင်းဆက်သွယ်မေးမြန်းခဲ့တာပဲဖြစ်ပါတယ်အခုဆက်ပြီးတော့ဒီရှမ်းပြည်နယ်အစိုးရအဖွဲ့ကစီမံဘဏ္ဍာဝန်ကြီးနဲ့ဆက်သွယ်မေးမြန်းရှိသေးတယ်နော်ဟုတ်ကဲ့ခင်ဗျာပြည်နယ်အစိုးရအဖွဲ့ဝန်ကြီးတွေရဲ့ပြည်ပခီးစဉ်နဲ့ပတ်သက်ပြီးပြည်နယ်အစိုးရဘက်ကခွင့်ပြုချက်ပေးရတာမဟုတ်ဘဲနိုင်ငံသားရေးဝန်ကြီးဌာနကစီစစ်ပြီးပြည်ထောင်စုအစိုးရဘက်ကခွင့်ပြုချက်ပေးရတာဖြစ်တယ်လို့ရှမ်းပြည်နယ်တိုင်းရင်းသားရေးရာဝန်ကြီး3ဦးအပါအဝင်လွှတ်တော်ကိုယ်စားလှယ်9ဦးအင်ဒိုနီးရှားနိုင်ငံခီးစဉ်တွားရောက်ခွင့်မရတဲ့ကိစ္စကိုအတိအကျပြောဖို့ခက်တယ်လို့ရှမ်းပြည်နယ်အစိုးရအဖွဲ့ကစီမံကိန်းနဲ့ဗဏ္ဍာရေးဝန်ကြီးကပြောပါတယ်နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်နဲ့နိုင်ငံသားရေးဝန်ကြီးဌာနကတော့အစိုးရအဖွဲ့ဝင်ဝန်ကြီးတွေပြည်ပခီးစဉ်တွားရောက်ရာမှာအဆင့်တူသူတွေဖိတ်ကြားမှသာတွားရောက်ဖို့ညွှန်ကြားထားတာရှိတယ်လို့လည်းစီမံဘဏ္ဍာဝန်ကြီးဦးဆိုင်ရှန်တစ်လုံးကပြောပါတယ်ဦးဆိုင်ရှန်တစ်လုံးကို RFA သတင်းတော့မဝေဝါထွန်းကဆက်သွယ်မေးမြန်းထားပါတယ်ခင်ဗျာအစိုးရအဖွဲ့ကတိုင်းတိုင်းရေးရာဝန်ကြီး3ဦးအပါအဝင်ဒီလွှတ်တော်ကိုယ်စားလှယ်9ယောက်ဒါနိုင်ငံသားခီးစဉ်ရှိတာကိုသမ္မတရုံးကခွင့်မပြုတဲ့အတွက်မသွားရဘူးဆိုပြီးတော့သိရလို့ပါပြည်နယ်အစိုးရအဖွဲ့ဘက်ကဘယ်လိုများသိထားလဲဆိုရယ်ဒီရှင်ဘယ်လိုကနေပေါ်လာလဲကျွန်တော်လည်းမသိဘူးလေနော်ဒါပေမဲ့လို့ထုံးလုံးနည်းတွေရှိမှာပေါ့နော်ဥပမာလွှတ်တော်ကိုယ်စားလှယ်တိုင်းသားတွေကိစ္စကဘယ်လိုမျိုးချိတ်ဆက်သွားရမလဲဒီစာဘယ်လိုမျိုးလုပ်ရမလဲဒီလိုဆိုရင်ဖြစ်ရမယ်နိုင်ငံရေးဖြစ်ရမလားမရေးတော့ဘယ်ကော်မရှင်ကသွားရမလားလို့ပြောရတာခါကျတော့အဲ့လိုမျိုးရှိတာပေါ့လေဥပမာကျွန်တော်တို့ဆိုရင်လည်းပဲနိုင်ငံရေးဌာန
နာကနေဆက်လာမှကျွန်တော်တို့အရှင်းသူပုဂ္ဂိုလ်တွေစိတ်မှအဲ့မှာကျွန်တော်တို့တော့သိရှိရအဲ့ဒီကြားထဲမှာတခုခုသူတို့အလွဲချော်ဖြစ်နေလို့ယူဆရတာပဲဒီနော်ဝန်ကြီးတို့ပေါ့နော်ဒီအစိုးရအဖွဲ့ပေါ့နော်တာဝန်ရှိတဲ့သူတွေရောလွှတ်တော်ကိုယ်စားလှယ်တွေရောပေါ့နော်ဒါနိုင်ငံခြားခီးစဉ်တွေနဲ့ပတ်သက်ပြီးတော့ပြည်အောင်စုအစိုးရအဖွဲ့ကစီးမြင့်စည်းကမ်းသတ်မှတ်ချက်တွေဘယ်လိုများရှိလဲလို့ပါလွှတ်တော်တက်တယ်ကျွန်တော်အစိုးရတက်ရှိရင်လွှတ်တော်ကလည်းပြည်အောင်စုလွှတ်တော်တွေမြို့လွှတ်တော်တွေရှိတယ်တိုင်းနာဝန်ကြီးနဲ့ပတ်သက်လာမှဆိုရင်လည်းမြို့တော်ကော်မရှင်ကဘာတွေစတုံးထားတယ်လို့ကျွန်တော်လည်းမသိဘူးပေါ့အဲ့ဒီအသေးစိတ်ကသူတို့နဲ့ပတ်သက်မယ်လို့ယူဆရတာပေါ့နော်ဒီအပြင်စတင်ဖြစ်ပေါ်လာပုံဘယ်လိုကနေဘယ်လိုဖြစ်တယ်လဲဆိုတဲ့ဟာလေးတွေမကြည့်တာပေါ့အဲ့မှာလမ်းကြောင်းလေးကြီးကျွန်တော်ဒီနေ့လေးပြင်မှာအထင်တော့ဖြစ်နေတော့မသိလမ်းကြောင်းလေးမှာဝင်စားထွက်စားခုပြောမယ်ဌာနတွေလိုအပ်မယ်လို့ယူဆမှာပေါ့နော်ကျွန်တော်ထင်တာပေါ့လေကျွန်တော်တို့အစိုးရအနေနဲ့ဆိုရင်ကျွန်တော်ပြောရတာကပေါ့နော်ကျွန်တော်တို့ကဝန်ကြီးဖြစ်တယ်အဲ့တော့နိုင်ငံခြားနဲ့ပတ်သက်လာရင်ဝန်ကြီးဌာနတွေမှာနိုင်ငံခြားရေးဌာနရှိတယ်လေအဲ့တော့ကျွန်တော်တို့နိုင်ငံခြားရေးဌာနကနေမဖြတ်ဘဲနဲ့ကျွန်တော်တို့တောင်းခွင့်မရှိဘူးနိုင်ငံခြားရေးဌာနကိုသင်ရပြီးမှအဲ့ဒီပြည်တော်စုအစိုးရရဲ့လုပ်နေချက်နဲ့ကျွန်တော်ဘာပါတို့လို့အဲ့စာရီလာမှကျွန်တော်ကတောင်းလို့ရတာမရှိလို့ရဌာနတွေနိုင်ငံခြားရေးဌာနမှာမဟုတ်လားဘလို့အကျိုးအကြောင်းတွေနဲ့ညီညွတ်ရင်ခွင့်ပြုပေးလဲဘလို့အကျိုးအကြောင်းတွေဆိုခွင့်မပြုနိုင်ဘူးဆိုတာမျိုးများထုတ်ထားတာများရှိလားလို့ပါအဲ့ဒါကကျွန်တော်အသေးစိတ်တော့မကြည့်နိုင်ဘူးအဲ့ဒီဌာနကပဲသိပြရမှာပေါ့နော်ဥပမာကျွန်တော်ပြောမယ်ချင်တာကဥပမာကျွန်တော်ဖိတ်မယ်ဆိုတော့ကိုဥပမာကုမ္ပဏီတူတယောက်ကကုမ္ပဏီတစ်ခုခုကဟာလာအဖွဲ့အစည်းတစ်ခုခုကကျွန်တော်ဖိတ်မယ်ဆိုရင်ဥပမာကျွန်တော်ကပေါ့နော်ဝန်ကြီးအဆင့်ဖြစ်တယ်ကျွန်တော်ဝန်ကြီးအဆင့်ဖြစ်တယ်ဆိုတော့အပညာပုဂ္ဂိုလ်တွေကဒီတိုင်းပဲကျွန်တော်ဖိလို့မရဘူးလေဘာလို့ဆိုအမေစုကကိုယ့်ရဲ့ဒီနေ့တိုင်းအစိုးရဝန်ကြီးတွေရဲ့ role နဲ့အဆင့်တူပုဂ္ဂိုလ်ဖိတ်မှတော့ရမယ်ဆိုတဲ့ပုံစံလေးတွေတော့ရှိတာပေါ့လေနော်။ဘောရှိကိုယ့်ရဲ့နိုင်ငံရဲ့သိက္ခာကြမှာပေါ့။ဒီလိုဆိုခေါ်လို့ရတယ်ဒီလိုဆိုဖိလို့ရတယ်ဆိုတဲ့ဟာလေးတွေအဆင့်မတူဘဲနဲ့ကိုယ်အစမှရတာဖိတ်လက်သွားနေဆိုရှင်တော့အရင်ဆိုင်ဌာနကအစိုးရရဲ့ role တူပဲလူဖိတ်မှပဲခွင့်ပြုတယ်ဆိုတဲ့ညီကြပါလေးတော့ရှိတာပေါ့လေနော်။အခုဒီတစ်ခေါက်ပေါ့နော်တိုင်းသားရေးရဝန်ကြီး3ဦးတွားခွင့်မရတဲ့ကိစ္စကြတော့ဒါရှမ်းပြည်နယ်အစိုးရအဖွဲ့ကဆောင်ရွက်ချက်မဟုတ်ဘူးဒီသမ္မတရုံးဘက်ကခွင့်မပြုတဲ့သဘောလို့ပြောနိုင်မလားဝန်ကြီးဟုတ်ပါတယ်ကကျွန်တော်တို့ဆိုရကသွားပိုင်ခွင့်မရှိပါဘူးတန်ကြပိုင်ခွင့်မရှိပါဘူးဒီပြောစာတွေကဒါဒီတောင်ဆိုရလုပ်တဲ့ကိစ္စတွေပါကျမတို့ကြားတဲ့သတင်းတွေအရဆိုရင်ပေါ့နော်ဒါအဖွဲ့အစည်းတွေကဒါဝန်ကြီးတွေပဲဖြစ်ဖြစ်လွှတ်တော်ကိုယ်စားလှယ်တွေကိုပဲဖြစ်ဖြစ်ဖိတ်မယ်ဆိုရင်ဓာတ်ရိုက်ဖိတ်လို့မရဘဲနဲ့လွှတ်တော်ဆိုရင်လည်းလွှတ်တော်ဥက္ကဋ္ဌကနေတဆင့်အစိုးရကဝန်ကြီးတွေကိုဖိတ်မယ်ဆိုရင်လည်းအစိုးရအဖွဲ့ကနေတဆင့်ဒီလိုမျိုးပဲဖိတ်ရမယ်ဒီလွှတ်တော်ဥက္ကဋ္ဌမှတဆင့်ဘသူအစိုးရအဖွဲ့မှတဆင့်ပေါ့နော်ဒါဘသူ့ကိုတွားခွင့်ပြုမယ်ဆိုတာမျိုးဒီလိုအနေအထားမျိုးတွေလည်းကြားရပါတယ်ဒီသတင်းတွေရောဗာများပြောနိုင်မလဲလို့ပါဒီလိုရှိပါတယ်ကဘယ်အဖွဲ့ရှိရမဆိုသူ့ရဲ့ကြီးကဲရှိပါတယ်သူ့ရဲ့ကြီးကဲခုခုချက်ရှိမှလည်းတော့အဆင်ပြေပါပါလိမ့်မယ်ကိုယ့်ရဲ့ကြီးကဲရဲ့အုပ်ချုပ်မှုအောက်မှာရှိနေတဲ့ဟာကျတော့ကြီးကဲကမပြီးဘဲနဲ့တွားရဆိုရှင်လည်းဘာမှမဟုတ်လို့ကျွန်တော်ယူဆတာပါလေအဲ့လိုမလို့တော့ရှိတာအခုပေါ့နော်အင်ဒိုနီးရှားခီးစဉ်ကလည်းဒီလိုပြဿနာမျိုးတွေကြောင့်ဒီလိုတွားခွင့်မှာကန့်သက်ခံရတဲ့အနေအထားတွေများဖြစ်နိုင်မလားလို့ပါအဲ့ဒါကကျွန်တော်ပြောလေဘယ်လိုကနေအကြောင်းရင်းခံပြီးတော့ဘယ်လိုကနေဥဆောင်ပြီးတော့ဘယ်လိုကနေလာမှကျွန်တော်မသိဘူးလေကျွန်တော်လည်းဝေဖန်နေရကိုကျွန်တော်ပြောလို့ရဆိုတော့ကျွန်တော်ဒီကိစ္စမှာကြီးစင်မှာကျွန်တော်ကျမ်းမြင်ဆိုရအနေနဲ့ကဘာမှတော့မှဆက်ကြောင်းလည်းမရှိဘူး။တာထက်ကနေလမ်းကြောင်းမှာတခုခုဒီနေရာမှာလွှဲချော်ရှိနေလို့ကျွန်တော်အနေနဲ့တော့ယူဆတာပေါ့လေ။ဝန်ကြီးအချိန်ပေးဖြေပေးရကျေးဇူးပါရှင်။ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ဟုတ်ကဲ့။ RFA သတင်းတော်မဝူမာထွန်းကဆက်သွယ်မေးမြန်းခဲ့တာပါ။အခုဆက်လက်ပြီးရန်ကုန်တိုင်းအစိုးရအဖွဲ့ဝန်ကြီးတွေကို Ford ကားတွေဝယ်မဲ့ကိစ္စနဲ့ပတ်သက်ပြီးတော့ဆက်သွယ်မေးမြန်းချက်ရှိသေးတယ်မလားဆရာညင်ရေဟုတ်ပါတယ်ခင်ဗျရန်ကုန်တိုင်းဒေသကြီးကဝန်ကြီးတွေအတွက် Ford ကားအသစ်10စီးဝယ်မယ်လို့ကြားရပါတယ်ဒီကိစ္စနဲ့ပတ်သက်ပြီးလွှတ်တော်ကိုယ်စားလှယ်တွေကြားမှာလည်းကန့်ကွက်မှုတွေရှိနေတယ်လို့ပြည်သူတွေကြားမှာလည်းပဲအစိုးရကိုဝေဖန်နေကြပါတယ်ဒါတွေကို RFA သတင်းတော်မသီရီမင်းစင်ကတင်ပြထားပါတယ်ခင်ဗျာရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ရဲ့2018-2019 ဘဏ္ဍာနှစ်အရာသုံးခန့်မှန်းခြေငွေစင်းရထားချက်ထဲမှာဝန်ကြီးတွေအတွက် Ford ကား10စီးဝယ်ယူဖို့ငွေကျပ်သိန်းပေါင်း1000ဘဏ်လုပ်ငန်းမှာငွေကျပ်တန်း6800ရင်းနှီးမြှုပ်နှံဖို့ရထားတဲ့အပေါ်လွှတ်တော်ကိုယ်စားလှယ်တွေနဲ့ဘဏ္ဍာရေးစီမံကိန်းနဲ့စီးပွားရေးကော်မတီတို့ကကန့်ကွက်နေကြတာဖြစ်ပါတယ်။အဲ့ဒီရထားချက်နှစ်ခုကိုပယ်ဖျက်ပေးဖို့ဘဏ္ဍာရေးစီမံကိန်းနဲ့စီးပွားရေးကော်မတီဥက္ကဋ္ဌဒေါ်စန္ဒာမင်းကလွှတ်တော်ထံကိုတင်ပြခဲ့တာပါ။မြို့တော်ဘက်မှာငွေကျပ်တန်း6800ရင်းနှီးမြှုပ်နှံမဲ့အပေါ်မဖြစ်သင့်ဘူးလို့ကန့်ကွက်ကြတာဖြစ်ပါတယ်။ကိုယ်စားလှယ်တွေကကန့်ကွက်နေပေမဲ့အဲ့ဒီရထားချက်နှစ်ခုကိုမပယ်ဖျက်ပေးနိုင်ကြောင်းတိုင်းဆိုရအဖွဲ့ဝင်စီမံဘဏ္ဍာဝန်ကြီးဦးမြင့်တောင်းကမနေ့ကလွှတ်တော်မှာပြောခဲ့ပါတယ်။တိုင်းဆိုရအဖွဲ့ဝင်ဝန်ကြီးတွေလက်ရှိစီးနင်းနေတဲ့မော်တော်ယာဉ်တွေဟာအရင်ဆိုရလက်ထက်ကအသုံးပြုပြီးတော့ဟောင်းနှွမ်းနေတဲ့ယာဉ်တွေဖြစ်တဲ့အတွက်ကြန့်ခိုင်မှုမရှိကြောင်းကိုတင်ပြခဲ့ပါတယ်။
မြို့တော်ဘဏ်ဟာစီးပွားရေးလှုပ်ဆောင်တဲ့ဘဏ်မဟုတ်ဘဲရန်ကုန်မြို့တော်စီမံသားရေးကော်မတီကရရှိတဲ့အခွန်ဘဏ္ဍာတွေကိုတင်ထားတဲ့ဘဏ်မှာငွေကျပ်တန်ပေါင်း6800ရင်းနှီးမြှုပ်နှံဖို့မလိုအပ်တဲ့အကြောင်းဒေါ်စန္ဒာမင်းကမနေ့ကလွှတ်တော်မှာတင်ပြထားပါတယ်။တိုင်းလွှတ်တော်ကိုယ်စားလှယ်ဦးကျော်စရာကကားဝယ်ယူဖို့နဲ့ဘဏ်လုပ်ငန်းမှာရင်းနှီးမြှုပ်နှံဖို့ငွေကြေးအတော်များများသုံးမယ်ဆိုရင်ဒေသဖွံ့ဖြိုးရေးလုပ်ငန်းတွေမှာသုံးစွဲဖို့အတွက်ဘတ်ဂျက်လျော့သွားနိုင်တယ်လို့အခုလိုမျိုးသူ့အမြင်ကိုပြောပါတယ်။ကန့်ကွက်တာအငယ်တို့ပေါ့မြို့နယ်တွေမှာကဒီဖွံ့ဖြိုးရေးတွေတိစောက်မှုလုပ်ငန်းတွေမှာယော့သွားတာပေါ့ဒီလမ်းပြင်ဖို့တို့ဒီရေမြောင်းတွေလုပ်ဖို့တို့ကြတော့လွှတ်တော်ကိုယ်စားလှယ်တွေရဲ့ဒါတို့မြို့နယ်လိုက်မှာနည်းနည်းလေးယော့သွားတာပေါ့ယော့သွားတဲ့ဟာကိုဗန်မှာဥပမာပေါ့ဒီစီပင်ဗန်မှာလည်းအငယ်တို့ကန့်ကွက်တယ်6800ကိုလေဒါကိုလည်းကန့်ကွက်တယ်ဒီကားတွေကလည်းများတယ်ပေါ့ဒါတွေကိုနည်းနည်းလေးလျှော့လိုက်လို့ရှိရင်တော့ဖွံ့ဖြိုးရေးလုပ်ငန်းတွေမြို့နယ်တီမှာပို့ပြီးတော့တိုးပြီးတော့လုပ်နိုင်တာပေါ့အဲ့ဒါကြည့်ပြီးတော့အငယ်တို့ကလည်းကန့်ကွက်တာတိုင်းလွှတ်တော်ကိုယ်စားလှယ်ဒေါ်ကြည်ပြက Ford ကား10စီးဝယ်ယူမဲ့ကိစ္စအပေါ်မှာသူ့အမြင်ကိုခုလိုပြောပါတယ်Ford ကားနဲ့ပတ်သက်လို့ကတော့လက်ရှိဝင်ကြီးတွေစီးနေရမှာလဲတကယ်ကိုအခက်အခဲရှိတဲ့အနေအထားမျိုးတွေလည်းတွေ့ရပါတယ်ကျမတို့တင်တော့အဲ့ကြိုဖို့လို့တင်တာပေါ့နော်ဒါပေမဲ့ဝင်ကြီးတွေစီးဖို့ဆိုပြီးတော့လဲဝင်ကြီးကရှင်းသွားတယ်ဒီလိုမျိုးဆိုစီကမူဒီ10စီးကတော့များတယ်ပေါ့နော်တကယ်ပဲကားတွေအဆင်မပြေဘူးတအားပြင်နေရတယ်ဆိုတော့ကားတွေကျမတို့လည်းဝင်ကြီးတွေနဲ့ရင်းနှီးတဲ့ခါကျတော့သိပါတယ်အခုတိုင်းပြည်ကလည်းအဆင်မပြေတဲ့အချိန်မလားအဲ့ဒီခါကျတော့လေဒီလောက်ကြီးမတုံးစေချင်တာကျမတို့ကကားဝယ်ဖို့လိုလဲဆိုလို့ရှိရင်တော်အသင့်ရုံကားလောက်ဝယ်ချင်လဲဝယ်ပေါ့နော်ဒါပေမဲ့အခုကျတော့သိန်း1000တန်ကြီးလဲဖြစ်တယ်10စီးတောင်ဆိုတဲ့အခါမှာကျမတို့အဲ့ဒါကိုကန့်ကွက်တာမဖြစ်မနေလို့မယ်ဆိုလို့ရှိရင်ဥမာ4-5စီးဝယ်မလားကျမတူဦးရဲ့သဘောပါဒါကတော့တချို့ကတော့အကုန်လုံးဝယ်တာမကြိုက်ဘူးလို့ပြောကြတာပေါ့ကျမတူဦးရဲ့သဘောက4-5စီးလောက်ဝယ်မယ်ဆိုလဲဝယ်သူ့ပေမဲ့သိန်း4-5-600တန်သုံးလို့မရနိုင်ဘူးပါပေါ့ကျမကတော့ဒီလိုလေးဖြစ်စေချင်တာပါဘယ်မှာရင်းနှီးမြှုပ်နှံမဲ့ရထားချက်ဟာလည်းမဖြစ်သင့်ဘူးလို့ထော်ကြည်ပြားကဆိုပါတယ်ဘဏ်ကကျတော့ဝင်ကြီးရှင်းပြသွားတာပေါ့နော်နောက်ပိုင်းကျလို့ရှိရင် SME တွေအတွက်ဂျာမနီရလာမသိပါဘူးအဲ့ဒီကနိုင်ငံသားငွေလက်ခံနိုင်ဖို့ဆိုပြီးဒီဟာကိုရင်းနှီးမြှုပ်နှံမှုပုံစံနဲ့တွားတာပေါ့ဒီပတ်ဆိုင်ကသုံးလိုက်တာမဟုတ်ပါဘူးနော်ဝင်ကြီးကပြောတယ်ဒါပေမဲ့ကျမတို့ကမသုံးလိုက်တာဘူးဆိုတာ okay ထားလိုက်တော့သူ့ပြင်မဲ့အဓိကအားဖြင့်ကကျမတို့ကစီပင်ဘဏ်ကလက်တလုံးမှာသူ့ရဲ့စီပင်ရဲ့ငွေတွေအဝင်ထွက်လုပ်နေတဲ့သဘောပဲရှိတာလေတခြားခန္ဓာမပါဘူးမြန်မာနိုင်ငံမှာဘဏ်တွေလည်းအများကြီးပဲနိုင်ငံတော်ပိုင်းဘဏ်တွေလည်းအများကြီးပဲရှိတယ်စီပင်ဘဏ်ကိုအဲ့ဒီထက်ပို့ပြီးတော့ပေါ့နော်အများကြီးလုပ်ငန်းတွေလုပ်တာမျိုးကိုကျမအနေနဲ့တော့သဘောမကျတာဒါကကျမတို့ထင်ပေါ့နော်နောက်ပိုင်းမှာလည်းဒီဆိုရဘက်ကတင်ထားတဲ့စီပင်ဥပဒေကြမှာတော့စီးပွားရေးလုပ်ငန်းတွေပါလုပ်ဖို့ပါတာ哦ဒါပေမဲ့ကျမတို့လွတ်တော်အဲ့စီးပွားရေးလုပ်ငန်းတွေလုပ်ဖို့အတွက်ကိုလည်းကျမတို့ကသဘောမတူထားဘူးစီပင်ဘဏ်တွေနဲ့ကသူ့စီပင်ရဲ့အဝင်အထွက်ပတ်စံနေနဲ့ပဲလေပတ်နေုံလောက်ဆိုလို့ရှိရင်ရပြီလို့ကျမတို့ကယူဆတယ်အဲ့တော့ဒီအသေးစားလက်စားလုပ်ငန်းတွေအတွက်ပုံငွေကြီးတင်တာတို့ဘာလို့ညာတို့အတွက်ကကြတော့တခြားဘဏ်တွေလည်းရှိတာပဲလေမြန်မာနိုင်ငံမှာနိုင်ငံတော်ပိုင်းဘဏ်တွေရှိတာပဲဟုတ်ကဲ့အဲ့လိုလုပ်စေချင်တယ်ပေါ့နော်အဲ့ပတ်စံလေးကိုအဲ့မှာသွားပြီးရင်းနှီးမြှုပ်နှံထားတာမျိုးမလုပ်စေချင်ဘူးအဲ့ဒီရထားချက်နှစ်ခုအပေါ်ကိုယ်စားလှယ်တွေကအတည်ပြုပေးဖို့အစီအစဉ်မရှိကြောင်းနဲ့မဲခွဲဆုံးဖြတ်ဖို့သာပြောကြပါတယ်။ဝန်ကြီးဦးမြင့်တောင်းကတော့မဲခွဲဆုံးဖြတ်တဲ့ဘတ်ဂျက်ထက်တိုင်းလွှတ်တော်ကတညီတညွတ်ထက်အတည်ပြုတဲ့ဘတ်ဂျက်ကိုသာလိုချင်ကြောင်းမနေ့ကလွှတ်တော်မှာတင်ပြထားပါတယ်။တိုင်းလွှတ်တော်နဲ့အစိုးရအဖွဲ့ကြားမှာသဘောထားကွဲလွဲနေတဲ့အတွက်ဒီဘတ်ဂျက်ရထားချက်နဲ့တိုင်းလွှတ်တော်ကိုယ်စားလှယ်တွေရဲ့ဆွေးနွေးအကြံပြုချက်တွေကိုဝန်ကြီးချုပ်ထံကိုပြန်လည်ပေးပို့ဖို့ဆုံးဖြတ်ထားပါတယ်။လက်တလုံးမှာတိုင်းဒေသကြီးဝန်ကြီးချုပ်ဦးဖြိုးမင်းသိန်းကပြည်ပခရီးစဉ်ကိုရောက်ရှိနေတဲ့အတွက်အစိုးရအဖွဲ့ဘက်ကလွှတ်တော်ထံကိုအကြောင်းပြန်ကြားလာတာမျိုးမရှိသေးပါဘူး။ဒီကိစ္စနဲ့ပတ်သက်ပြီးတော့လွှတ်တော်အတွင်းမှာကန့်ကွက်မှုတွေရှိနေတဲ့အပြင်အများပြည်သူကလည်းတိုင်းအစိုးရပေါ်မှာဝေဖန်မှုတွေရှိနေပါတယ်။ဒီကိစ္စအပေါ်မှာရန်ကုန်မြို့ကန်တဦးဖြစ်တဲ့မမိုးကအစိုးရအနေနဲ့စိန်ခံပစ္စည်းအတွက်ငွေကြေးအမြောက်များသုံးစွဲတာမဖြစ်သင့်ဘူးလို့ပြောပါတယ်။သိန်း1000တန်ကားဝယ်မှဖြစ်မှာလားပေါ့။ဘာလို့အမတို့တိုင်းပြည်အရင်စင်းရဲတယ်။အမတို့ပြည်သူတွေကစင်းရဲတယ်။စင်းရဲတဲ့ပြည်သူတွေစီကနေပြီးတော့ကောက်ထားတဲ့အခွန်တွေကိုသိမ်းခံဖို့အတွက်အစိုးရကသုံးပြလိုက်တယ်ဆိုတာဟာအမတို့ပြည်သူတွေအနေနဲ့ခံစားကြရင်တော့အရင်ဝန်းနေစရာကောင်းတယ်ပေါ့နော်။မဖြစ်သင့်ဘူးလို့ပဲအမားတို့ပြောချင်တယ်ဒီထက်ပို့ပြီးတော့ဒေသတာလည်းဝယ်လို့ရပါတယ်ဧည့်သည်ကြိုတာလည်းဘယ်ဧည့်သည်ကမှဗမာပြည်ဟာတစ်ထေးတိုင်းပြည်ဆိုပြီးတော့လာခဲ့တာတော့မဟုတ်ဘူးဗမာပြည်ကဆင်းရဲတယ်တုတ်ပြက်နေရဲဆိုတဲ့ဥစ္စာကိုဗမာပြည်လာတဲ့လူတိုင်းကလေ့လာပြီးသားပဲလေခုတ်ကားစီးရမှတော့မဟုတ်ပါဘူးဘယ်လိုကားမျိုးနဲ့ပဲဖြစ်ဖြစ်ကြိုရင်လည်းရတယ်လို့တော့လာတဲ့ဧည့်သည်နားလည်မယ်လို့တော့အမားတို့စတာပေါ့နော် Ford ကား10စီးဝယ်ယူမဲ့ကိစ္စဟာမဖြစ်သင့်ကြောင်းဝေဖန်ပြောဆိုမှုတွေရှိနေသလိုကာတွန်းဆရာတွေကလည်းတရော်တဲ့ကာတွန်းတွေရေးဆွဲပုံဖော်နေကြပါတယ်ရှင်အဲ့ဒါကတော့ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ဝန်ကြီးတွေအတွက် Ford မော်တော်ကားအသစ်ဝယ်ယူပေးမယ်ဆိုတဲ့သတင်းနဲ့ပတ်သက်လို့ RFA သတင်းတော်မှသီရီမင်းစိန်ကတင်ပြသွားတာပါခင်ဗျာကျွန်တော်တို့ဆက်လက်ပြီးတော့ဒီအဂရိလိုက်စားမှုနဲ့ပတ်သက်တဲ့သတင်းဆောင်မတစ်ပုဒ်တင်ဆက်ဖို့ရှိတယ်နော်ဟုတ်ပါတယ်ခင်ဗျာမြန်မာနိုင်ငံမှာအဂရိလိုက်စားမှုတိုက်ဖျက်ရေးလုပ်ငန်းတွေဟာဒီတဲ့ပို့ပြီးပွင့်လင်းမြင်သာဖို့လိုသလိုအဂရိလိုက်စားသူတွေကိုစံပြအဖြစ်အရေးယူဆောင်ရွက်မှသာထိရောက်အောင်မြင်မယ်ဆိုတဲ့ထောက်ပြချက်တွေကိုတော့
မတ်တင်တီဒီကဆက်ပြီးပြောပြမှာပါဟုတ်ကဲ့ပါရှင်သမ္မတသစ်ဦးဝင်းမြင့်ကအဂတိလိုက်စားမှုတွေကိုအသေးချာကင်တွယ်သွားမယ်လို့သူ့ရဲ့နှစ်သိမ့်မိန့်ခွန်းမှာပြောခဲ့တဲ့အတိုင်းပြီးခဲ့တဲ့ဧပြီလမှာအစားအသောက်ဆေးဝါးနဲ့ကိုကယ်ရေးဦးစီးဌာနရဲ့ညွှန်ချုပ်ဒေါက်တာတန်းထွတ်ကိုစပြီးတော့အရေးယူပါတယ်။အဲ့ဒီနောက်မကြာခင်ရက်ပိုင်းအတွင်းမှာပဲစီမံကိန်းနဲ့ဘဏ္ဍာရေးဝန်ကြီးဌာနရဲ့ပြည်ထောင်စုဝန်ကြီးဦးကျော်ဝင်းကိုလည်းအဂတိလိုက်စားမှုတိုက်ဖျက်ရေးကော်မရှင်ကစုံစမ်းတာတွေလုပ်တယ်ဆိုတဲ့သတင်းတွေထွက်လာပြီးတဲ့နောက်ဦးကျော်ဝင်းကလည်းယာရုကနေနှုတ်ထွက်သွားပါတယ်။ဝန်ကြီးဦးကျော်ဝင်းနဲ့ပတ်သက်ပြီးတော့စုံစမ်းစစ်ဆေးမှုတွေကိုအမြန်လုပ်နေပြီးသမ္မတထံကိုတင်ပြသွားမယ်လို့ကော်မရှင်ရဲ့ဥက္ကဋ္ဌပြန်ကြားရေးဝန်ကြီးဟောင်းဦးအောင်ကြည်ကလည်းပြောပါတယ်။ဒါပေမဲ့ဘယ်လိုစုံစမ်းနေတယ်ဘယ်တော့ပြီးမယ်ဘယ်လိုအခြေအနေရှိရဲဆိုတာနဲ့အတူအဂတိလိုက်စားမှုရှိမရှိဆိုတဲ့သတင်းတွေကတော့အခုချိန်ထိဆက်ပြီးတော့မထွက်လာပါဘူး။ဒါကြောင့်ဒီလိုနဲ့ပဲပြီးသွားတော့မှလားဆိုတဲ့စိုးရိမ်သံတွေနဲ့ဝေဖန်မှုတွေလည်းထွက်လာပါတယ်။အဓိကကတော့အကျင့်ပြတ်ခြစားမှုတွေအဂတိလိုက်စားမှုတွေဆိုးဆိုးဝါးဝါးရှိနေတဲ့မြန်မာနိုင်ငံမှာအဂတိတိုက်ဖျက်ရေးလုပ်ငန်းတွေကိုထိထိရောက်ရောက်လုပ်ဖို့လိုမယ်ဆိုပြီးတော့လည်းထောက်ပြနေကြတာပါ။ဒါပေမဲ့အဂတိလိုက်စားမှုတိုက်ဖျက်ရေးလုပ်ငန်းတွေဟာပွင့်လင်းမြင်သာမှုမရှိဘူးလို့ယနေ့ခေတ်နိုင်ငံရေးမဂ္ဂဇင်းရဲ့အယ်ဒီတာချုပ်ကိုသက်စင်ကသုံးသပ်ပါတယ်။ဖွဲ့စည်းပြီးနောက်မှာထင်ရှားဆုံးဒီရေးယူမှုကတော့ FDA ကညွှန်မှုတယောက်ကိုဒါရေးယူတာပေါ့နော်။ရေးယူရပွင့်လင်းလင်းနဲ့ရေးယူတယ်ဒါဘယ်လိုလုပ်နေလဲဆိုပြီးတော့ထုတ်ပြန်တယ်ပေါ့။ဒါပေမဲ့လည်းအခုနောက်ဆုံးဖြစ်ခဲ့တဲ့အစီအမံဘဏ္ဍာဝန်ကြီးနဲ့ပတ်သက်ပြီးတော့သတင်းတွေကအစိုးရဘက်ကလည်းဒီကိစ္စကိုတာဝန်ယူပြီးထုတ်ပြန်တာဘာမှမရှိဘူး။လွှတ်တော်ကလည်းဒီကိစ္စနဲ့ပတ်သက်ပြီးမေးမြန်းစုံစမ်းတာတွေကိုလည်းမလုပ်နိုင်သေးဘူးပေါ့။အဲ့ဒါပြောလို့ရှိရင်တော့ဒီအဂတိလိုက်စားမှုတိုက်ဖျက်ရေးနဲ့ပတ်သက်ပြီးတော့လှုပ်ဆောင်နေတာဟာပွင့်လင်းမြင်သာမှုမရှိတဲ့အတွက်ထိရောက်တဲ့လှုပ်ဆောင်မှုမဟုတ်ဘူးလို့ပြောရမယ်။ဘာကြောင့်လဲဆိုတော့အဲ့လိုပွင့်လင်းထင်သာမြင်သာလူထုကိုချပြပြီးလှုပ်ဆောင်တာမဟုတ်လို့ရှိရင်ထပ်ပြီးတော့နောက်ပါရှိနေသေးတဲ့အဂတိလိုက်စားမှုအကျင့်ပြတ်ခြစားမှုတွေဆက်ပြီးလုပ်နေတဲ့အရာရှိဇိုးတွေနဲ့ပတ်သက်တဲ့ကိစ္စတွေမှာသူတို့ဟန်တာဖို့အတွက်ကတော့တော်တော်ခက်ခဲလိမ့်မယ်။အဲ့ဒါဟာတိုင်းပြည်တက်လည်းနစ်နာတယ်နောက်တစ်ခုကအစိုးရရဲ့ပုံရိပ်ကလည်းပို့ပြီးတော့ထိခိုက်နိုင်တာပေါ့နော်။အခုလိုမျိုးအဂတိလိုက်စားမှုတိုက်ဖျက်ရေးကိစ္စကိုဒီထက်ပိုပြီးတော့ပွင့်လင်းမြင်သာမှုနဲ့မြန်မြန်ဆန်ဆန်ထိထိရောက်ပို့ပြီးတော့လုပ်နိုင်မယ်ဆိုလို့ရှိရင်တော့တန်ရှိရဲ့တက်တန်းမှာဆိုတော့တန်ရှိရဲ့တက်တန်းမှာဆိုတော့ပုံရိပ်ကကောင်းလာနိုင်တယ်ပေါ့နော်။အထူးသဖြင့်ကတော့လက်ပေးလက်ယူလုပ်တဲ့နှစ်ဦးစလုံးကိုစံပြအဖြစ်အရေးယူဖို့လိုမယ်လို့လည်းနိုင်ငံခြားသတင်းဌာနရဲ့သတင်းတောက်တူဖြစ်တဲ့ကိုတီဟာသွေးကလည်းထောက်ပြပါတယ်။အဂတိလိုက်စားမှုတိုက်ဖျက်ရေးကပွဲလိုက်ရုံနဲ့မရဘူး။အားနည်းချက်ကဘာရှိလဲဆိုတော့တိုင်းစာပေါ်မှာပဲ base လုပ်ပြီးတော့ရေးယူနေတဲ့သဘောမျိုးဖြစ်နေတယ်။အဲ့ဒါကတော်မထိရောက်ဘူး။ကြီးစရာလည်းဖြစ်တာပေါ့နော်။နောက်တစ်ခုကပေးတဲ့လူကိုလည်းမပေးရဲအောင်လုပ်တာမျိုးမရှိဘူး။ဆိုတော့အဲ့ဒီနှစ်ချက်ကအားနည်းချက်ရှိတယ်။အဲ့တော့ဖြစ်တဲ့နာကတော့အဂတိလိုက်စားမှုတိုက်ဖျက်ရေးအဖွဲ့ကြီးနဲ့ဖွဲ့ဥပဒေနဲ့ထုတ်ပြီးတဲ့အခါကျတော့ကျွန်တော်စံပြဖြစ်အောင်နေရာတိုင်းမှာကျွန်တော်နယ်ပယ်ပေါ့နော်အလွှာတိုင်းမှာကျွန်တော် operation လုပ်ပြီးစံပြရေးယူမှုတွေလုပ်ရမယ်။ခုနလေး၎င်းပဲလက်ပေးတဲ့လူတွေကိုလည်းမပေးအောင်ပေးတဲ့လူတွေကရေးယူတာမျိုးလုပ်နိုင်အောင်လုပ်မှဒီကိစ္စအထိရောက်မယ်မဟုတ်ဘူးဆိုလို့ရှိရင်အခုလိုပဲတိုင်းစာပေါ်မှာပဲအခြေခံပြီးလုပ်နေမယ်ပေါ်မှာပဲကောက်သင်းကောက်သလိုလုပ်မယ်ဆိုလို့ရှိရင်တော့ဒီကိစ္စထိရောက်မှာမဟုတ်ဘူးသမ္မတဟောင်းဦးသိန်းစိန်လက်ထက်ကဖွဲ့စည်းခဲ့တဲ့လက်ပေးလက်ယူပပျောက်ရေးကော်မရှင်ကို NLD အစိုးရက2018ခုနှစ်မှာပြန်ကြားရေးဝန်ကြီးဟောင်းဦးအောင်ကြည်ကိုဥက္ကဋ္ဌအဖြစ်ခန့်အပ်ပြီးတော့အဂတိလိုက်စားမှုတိုက်ဖျက်ရေးကော်မရှင်အဖြစ်ပြန်လည်ဖွဲ့စည်းခဲ့တာဖြစ်ပါတယ်။ဒါဟာအဂတိတရားကင်းစင်တဲ့လူပေါင်းစနစ်ကိုထူထောင်နိုင်ဖို့အတွက် NLD အစိုးရဘက်ကပြင်းပြင်းထန်ထန်လှုံ့ဆော်ချက်ဆိုပြီးတော့လည်းအများကကြိုဆိုခဲ့ပါတယ်။ဒါပေမဲ့လက်တွေ့မှာကော်မရှင်ရဲ့စုံစမ်းပုံတွေနဲ့လှုံ့ဆော်နေတာတွေဟာအားနည်းစရာဖြစ်နေတယ်လို့ပြည်ထောင်စုရှေ့နေများနဲ့ဥပဒေထောက်ကူပြုသူများအဖွဲ့ရဲ့ဥက္ကဋ္ဌဦးကြည်မြင့်ကသုံးသပ်ပါတယ်။သူစစ်တဲ့အမှုသာသူကရှို့ဝဲထားမယ်။ကြံတဲ့အမှုတွေကိုတိုင်းစာကြီးပါတွဲပေးလိုက်မှာ။တွဲပေးလိုက်မှာဆိုတော့ဘသူတိုင်နေဆိုတဲ့ဟာတွေအကုန်ပေါ်သွားပြည်သူတွေကဘလို့တိုင်ရတော့မှာလေဗျာ။ဌာနတွင်းကလည်းမတိုင်ရဘူးဌာနပြင်ကလည်းမတိုင်ရဘူး။တိုင်မြန်တော့လည်းပဲဌာနဆိုင်ရာဆိုတာအမြဲတမ်းအပေါ်နဲ့အောက်နဲ့အပေးယူနေဆရာတပည့်တွေလေ။အဲ့ဒါမလို့ဝန်နေပေးတယ်လို့ဟိုစပွဲကဒီစပွဲရွှေ့တယ်လို့ဟိုမျိုးကိုပြောင်းတယ်လို့နေပြီးလည်းပြီးရောယာရုတက်ပေးတာပဲအဲ့ဒါကျွန်တော်တို့တစ်သက်လုံးတစ်ပေါင်းဒီပဲ30အတွေ့အကြုံရတော့အဲ့တိုင်းပဲဗျာဒါကြောင့်မလို့အဓိကလက်စားတဲ့ဌာနတွေဖြစ်တဲ့စီပင်ရဲ့မြေစင်းရဲ့လောက်ဝကရဲ့ထွေအုပ်ရဲ့တို့ကရဲရဲ့အဲ့ဒီလောက်ကိုပဲဖိမိစီလောက်ကလေးအကြီးအငယ်မလုပ်လိုက်ဘူးဆိုရင်အဲ့ဒီလိုက်စားကြီးကကြော့သွားမှာပါအဲ့ဒါမလုပ်ဖဲနဲ့အဲ့ဒီလိုက်စားရေးတာမီးကော်မရှင်ကဟိုကင်တော့မလို့ဒီကင်တော့မလို့ဟိုဟာလုတ်တော့မလို့လဲနောက်ဆုံးမှအဖျားရှူသွားပြီးတော့သူကဘာမှနောက်ဆုံးဒုံရင်းဘာမှထူမှာမဟုတ်ဘူးလို့ကျွန်တော်ကတော့အဲ့လိုပဲမြင်တယ်ဗျာတစ်ဆက်တည်းပါပဲရှင်စီမံကိန်းနဲ့ဗဏ္ဍာရေးဝန်ကြီးဌာနရဲ့ပြည်ထောင်စုဝန်ကြီးဟောင်းဦးကျော်ဝင်းကိစ္စနဲ့ပတ်သက်ပြီးတော့ကော်မရှင်ဟာထိမ့်သိမ့်လုံးနေပုံရတယ်ဆိုပြီးအများကဝေဖန်ထောက်ပြနေတဲ့အပေါ်ရှင်းနေဦးကြည်မြင့်ရဲ့သုံးသပ်ချက်ကတော့အဲ့ဒါကတော့လူပြောစရာဖြစ်တာပေါ့ဗျာလူပြောစရာဖြစ်တဲ့ဒေါ်ဆန်းစုကြည်ကိုယ်တိုင်ကလည်းပြောထားတဲ့စကားရှိတယ်သူ
သူတို့တွေလက်ဆိုင်ရေးယူမယ်ဘာမှချော့မပေးဘူးထောင်ထဲလိုက်ထောင်ဝစားတွေ့မယ်ဒါပဲသူကပြောတယ်ပေါ့နော်တကယ်လည်းအခုဖြစ်လာတော့အာလီလိုက်ဆိုင်ကော်မရှင်လည်းစစ်လိုက်ကောရှုပ်ဝဲထားပြီးတော့ဘာမှအရေးမလို့နှုတ်ထွက်ကုန်ပြုလိုက်တယ်ဆိုလို့ရှိရင်အဲ့ဒါဟိုစစ်အာဏာရှင်တွေလက်ထက်တုန်းကတော့ဒီတိုင်းပဲဗျဦးသိန်းစိန်လက်ထက်ဒီနှုတ်ထွက်ကုန်ပြုလိုက်ပြီးပြီးတော့တက်တက်လုံးချမ်းသာနေကြတော့ငါလည်းပြန်မပြောကြနဲ့ပြီးရောအဲ့လိုနဲ့ဒီကုန်းချုပ်သွားတာပဲအဲ့တော့လူသားတို့ဒီအဖွဲ့ချုပ်စိုးရလည်းဒီတက်တော့တိုးတက်လိမ့်မယ်လို့မျှော်လင့်နေဗျာဒီတက်မတိုးတက်ဘူးဆိုရင်လည်းသူလည်းဘာမှထူမှာမဟုတ်ဒုံရင်းနဲ့ပဲပြန်ရောက်သွားလိမ့်မယ်လို့ကျွန်တော်အဲ့လိုမှတ်ချက်ပြုချင်တယ်အဓိကကတော့ NLD အစိုးရတဲ့ဟာလက်ရှိမှာမြန်မာနိုင်ငံရဲ့အခြေအနေအရရက်ပေါ်မှာစိန်ခေါ်မှုတွေအခက်အခဲတွေကြုံတွေ့နေရတာမို့အကတိလိုက်စားမှုတိုက်ဖျက်ရေးလုပ်ငန်းတွေကိုသတိထားပြီးတော့ထိမ့်သိမ်းလုပ်နေပုံရတယ်လို့လည်းသတင်းတောက်ကိုတီဟာသွေးကသုံးသပ်ပါတယ်အဓိကတော့ဗျာအစိုးရအစ်စ်ကသူ့ရဲ့ဒီအစိုးရရန်ရာကို run ရတာလေ bureaucratic mechanism မှာသူကနှိထားရတာပေါ့ဘာလို့ဆိုတော့သူအတွေ့အကြုံလည်းမရှိဘူးဆိုတော့အဲ့ဒါကြောင့်မလို့သူကဒီ mechanism မှာလည်းဆိုတော့ပြောတဲ့ဒီအဂတိလိုက်စားမှုကတော်တော်လေးဟိုခိုင်နေတာပေါ့နော်ဆိုတော့သူ့အမြင့်ကိုသူဆွဲနှုတ်တယ်လို့ဖြစ်မှာလေသူကကြောက်နေပုံရတယ်ဒီ mechanism ကြီးကိုပွားထားနေအောင်သူအရေးယူလိုက်ပြန်လေသူ့ကိုသူအလုပ်လုပ်လို့မရအောင်ဒီအစိုးရအသစ်ရဲ့အလုပ်တွေမှာလည်းထိခိုက်မှုရှိသွားမလားပေါ့နော်ဒီအယူဆွဲနှုတ်ရင်သူ့ကိုသူလည်းဒုက္ခပေးလိုက်လို့ဖြစ်သွားမှာကြောက်ပုံရတယ်အဲ့ဒါကြောင့်မို့လို့သူလောက်တာကြိုင်တဲ့နေရာမှာကျွန်တော်ဒီနေ့တအားချင်ဆဆဆင်းလုပ်နေပုံရတယ်ဆိုတော့အခုဝင်ကြီးတွေကိုရေးမြူဆိုတာလည်းကျွန်တော်ထင်တယ်ဒီဟာကိုဆွတ်ထုတ်လိုက်တယ်ဆိုလို့ရှိရင်အောက်မှာဘယ်လောက်ထိပြဿနာတက်လာမလဲဆိုတဲ့ဟာမျိုးပေါ့နော်တို့အရန်ချိန်ဆနေပုံရပါတယ်အဲ့ဒါကြောင့်လို့ဖြစ်ပါတယ်ဗျာဒါပြင်လဲလူဝင်မှုကြီးကြပ်ရေးအရာရှိတယောက်ကဒီခေတ်စနစ်နဲ့အညီဘလို့လက်စားရမလဲဆိုတာကိုသင်ကြားပို့ချနေတဲ့ဗီဒီယိုဖိုင်ထွက်လာပြီးတဲ့နောက်အဲ့ဒီလဝကအရာရှိကိုစစ်ဆေးနေတယ်ဆိုပေမဲ့ဘလို့နောက်ဆက်တွဲအရေးယူနေတယ်လဲဆိုတာတွေနဲ့ပတ်သက်လို့တော့အစိုးရကအခုချိန်ထိထုတ်ပြန်ခြင်းမရှိသေးတဲ့အပေါ်ကိုလည်းဝေဖန်ထောက်ပြနေကြပါတယ်ဒါပြင်လဲအဂတိလိုက်စားမှုတိုက်ဖျက်ရေးလုပ်ငန်းတွေအောင်မြင်နိုင်ဖို့အတွက်သတင်းပေးတဲ့သူတွေရဲ့လုံခြုံမှုတွေကိုအကာအကွယ်ပေးနိုင်ဖို့ဆိုတာလိုအပ်တယ်လို့ဥချုပ်ရေးကဏ္ဍတွေမှာအမြင့်တွယ်နေတဲ့အဂတိလိုက်စားမှုတွေကိုလုံလောက်တဲ့တရားဥပဒေနဲ့အညီတိတိကျကျစံပြအဖြစ်အရေးယူဖို့လိုမယ်ဆိုတဲ့ထောက်ပြချက်တွေလည်းရှိနေပါတယ်ကမ္ဘာလုံးဆိုင်ရာအဂတိလိုက်စားမှုစောင့်ကြည့်ရေးအဖွဲ့ကြီးရဲ့ဒီ2016ခုနှစ်ထုတ်ပြန်ချက်အရတော့မြန်မာနိုင်ငံဟာနိုင်ငံပေါင်း186နိုင်ငံမှာ136နိုင်ငံမှာရှိရဲလို့စာရင်းထုတ်ပြန်ထားပါတယ်ရှင်မသိန်းတီရဲ့ဆောင်းပါးကိုတင်ပြခဲ့တာပါအခုဆက်လက်ပြီးတော့နော်စာမှုစီစဉ်တင်ဆက်တဲ့ကရင်တိုင်းသားဘာသာအစီအစဉ်ကိုတင်ဆက်ပါမယ်ဒီအစီအစဉ်မှာပထမအဆုံးသတင်းတွေအဖြစ်နဲ့ KNU လေယာဌာနကမြေယာပြဿနာတွေကိုဦးစားပေးဖြေရှင်းသွားမယ်လို့ဆုံးဖြတ်တဲ့သတင်းထိုင်းနိုင်ငံဒုက္ခသည်စခန်းကအထောက်အပံ့ရရှိမှုအခြေအနေတွေနဲ့ပတ်သက်တဲ့သတင်းနဲ့တခြားစိတ်ဝင်စားစရာသတင်းတွေကိုတင်ပြသွားမှာဖြစ်ပါတယ်သတင်းတွေပြီးဆက်လက်တင်ပြမယ်ဆောင်းပါးအစီအစဉ်မှာတော့ကရင်ရိုးရာပြားဖွတ်တဲ့လုပ်ငန်းအကြောင်းရှင်းပြမှာဖြစ်ပါတယ်အခုတော့ကရင်တိုင်းသားဘာသာနဲ့ဆက်လက်နားဆင်နေပါပြီခင်ဗျာဘောလောကေပါဒုကနာတာဖိုကိုဟာအိုဆူကလေစီဝဲကိုဝါဒလော်ဒမီယာ RFA ဒေါဂလူဒူတာဆောတာတာကလေဒေါ်တကိုယမီဝဲကညောတာကဆောလစီဝလောအခုဒုကနာပါရကေဘောဒုကနာတာဖိုစီလော်ဒဝါရီတာကဆောခေါ်တီဒပလမီဝဲဟခုကပေတာကေကောဟဲအိုထော်တဖာနီတာကကုကလစဘွားကေထော်ကေအော်လကညောကမ္လတိတဖာကိုနီပါတာတဲတကောဆက်တီအော်ဖဲစစ်ပွဲသူဖလာဝဲကလိုတောက်ဖို့ပူနီလောစစ်ပွဲသူဖလာဝဲကလိုနီကတဲ့တောက်ဖို့ပါတာရက်လေမာအော်လဖဲသောတော့ပူစာထော်ဖဲလာမီခိစီခေါ်တော့တူတက်စီတော့ခိကတိုတစီခေါ်နေဖဲကလိုယောထတကင်းနူဝဲလခုတေကောရီဖာအကညောကောဆဲပူနီလောတာအိုဖို့တဘလီတာတဲတကောမနူလေတော့တာဆက်တဲ့အိုဒီလေနီပတိုစနိတဘလီစစ်ပွဲသူဖလာဝဲကလိုခိုကတဲ့ဘာပွားမီဒီလောစစ်ပွဲသူဖလာဝဲကလိုနီကတော့တောက်ဖို့တဲ့နေပကွာကဒါကျွဲတာပတာပီတာမာစီပါတော့ဝဲကလိုအတမမူပွားနေဒီတိပါကတင်ရထွဲဆိုတော့တမမူပွားမြေရခိခါတဲကနေမြေရတာဘာထွဲတော့တာဟီကေတောက်ကောပွားထူလီဖို့ပွားလောကောဖို့ပဒူတော့ဖို့တိပါဟောက်ကိုကပိတော့အတာခွတ်တရတိပါခိခါကနေအမေဘာထွဲတော့တတူတပလာနော်တတူတပလာတပိတမလဲတလူတတမှုအတာလူတော့ထော်တေတပါဟောအခုဘဲတော့ပကွာကဒါကေတောက်ဖို့တပိတမတိတပါတာဆဲတဲ့ဝဒအာမလေတောက်ဖို့ဘလညိုင်လောဆောရတာပကမာကြီးတော့ကြီးခမောတာပဆွဲရကလေကြီးတပိတမလဲမြေတာဟောက်ကိုကပိတပိတမတိတပါမီရီလောတဒူလူတော့ဖတော့ပတော့တပဆွဲရကလေဟောက်ကိုပိတပိတမတိတပါနေပပမာကြီးတော့ပြောတာဟိတောက်ကောလီတိတပါစကောတာတာရာဝါမလွတ်လောကောဘူး
เนาะแล้วสดาดูตัวบุตรปากเอาก็เกตตาอุกอนนกตีก็เนี่ยเนาะก็บางก้อนข่าวได้แล้วตาพิธามตาฮีอยู่ก็แล้วก็ปีแล้วดูตัวบุกมันเลยตีฟ้าก็มีปัตตาวะปัตตาตีฟ้าเอาก็มีนี่ละก็บางดูทอกิเวดาเขาก็ปีเกลียดนู้เอาก็ตาเนาะตาตัวตาเบลดีตัวแล้วปากลุกมาช่วยก็ตีก็มาปาแล้วตาพิข้าศึกยาตาพิธามาตาเกลียปูดดีนี่ตัวสิก็แล้วมาช่วยแล้วตาตุตาพละตาพิธามาเนี่ยตาเป็นย้อนเนี่ยมีว่าได้แล้วตาลัวตาตมูแล้วตาตุยขอกเลือกนี่ก็แล้วลอกวัวปูเนาะตาเอาคู่เอาเลือดที่ปากแค่ทว่าได้แล้วลอกวัวปูที่ปากตีก็ดอกดูเนี่ยดูตัวบุตรฟ้าเนี่ยตาบอดย้อนเรากูตัวเกลียแล้วขอบแล้วตาตุตาพละแล้วเขาก็ปีตาบาดช่วยแค่ตาอุกอแล้วว่าตีก็ตาคู่เอาเลือดที่ปากแค่อาทอดอกตามือตอบก็ทอดก็ตาอุปโภคบล้อยสิบเวตุพลาเคสแล้วก็เรียนวิเบียบุเฮทอเวดปะพลาทอเวติดพาอกอริตาปะพลาเตตโกตาเกียกลุกลุตามาเกทอบัวบากีตาพิธามาตพาดโอดตาเซเตลตากโทฮอโคติฮอโคกอดตาปากฮอโคกุปีอักลุอักเลเตตโกเวสิบเวตุพลาตามาตพาดคาสุญญาตาตุกเลตพากินีลดิเนอโตเลตาอุปโภคบล้อยปุนีกญอโพคุขดปากีวตามาปบลาเซเคเซดขอให้ปะพลาทอสิกเวอตามาตโกตาดอลคตากอเรก็สาสิบเวตุพลาเวกโลบาเทดตาทัวฮอควาตามาตพาตาอกูอลลตาตุกเลตามาตพาดคาสุญญาตามาตพาสิกอนิลตาอุพุตบลอยคุณาคสัตพาเฮเตตโกตาเกกลุกลุปาลเวตาเซเตตพาลกมากิทอกีตาพิตามาลคาสุญญาลตะตวตปูวิลากิเวตาอุพุกิบะบานิลดอดากสอคิพลฟลคอนิมีเวมิเลกตุสมาสระเรเคบาขะตะกุบะกุติตะกปาลอสรากุเวโฮตะกอตะเคอุทอระเลเดกวตะกุบะกุติอหัวอลอสระตะเลปตอทอปญญาจุตภาโหนี่เนาะ KRCEE กญอปะกอปะเคเดกวกุติกมิติปวันเนดาตราบุนันตโบราทุเตบะปวาดีนี่เนาะปเตตะกอปะคะเลจูติตผ่านมาเลปตอทอปญญาจูก็เลยสิเลกอปูเสียบเลเอาไว้เดกอปูจูจะเสียบเตตะกอปะคะเลจูตะเปตัสกตะเลตรีก็สารเวดีเลวิบลมาว่าเวิร์กช็อปตะตอเลจูตราเราเอาไว้กี้เนี่ยจูโดนนเนี่ยเอาไว้ติเลเดกอปูเนี่ยว่าดอเลปกกีติบตาสุขบุนะกี้เนี่ยอุดิลเลตาเรตะเลบุโลตะบะเตเลวาจูปูมิโอมาเลจูโอติมนกกีโอเคออดูเนี่ยตะกะกลตูว่าพวกคนดูตนี้ถอตาเลชูก็แต่ดาวตาเจอะโคตาดอว่ามีเตนะกีดีเลพวกกว่ากีปิกีกว่าซอกว่ากีเดโลโกว่าบามุบาดาเรฮอดิอะเตดามโอปัสอะคามิบาเลบากีฮอดิบากีโลโมโตเวดิเอาเนาะเตนะคุโมตาเดโลโกว่าบามุบาดากุลิมปตอทอปญญาจุตภายนีเกตุโลกดากิอาตาเพเคียนิวกอริตภาปูสัทอเพคิโรดซิลุยนีอปูตนอลีบาซาอาราตกินีโอนิดาเพเดกวอปูลอปุกุนีเดกวอกุเตวอตะกะระกโรเลอเมสวา World Education Child Train ตะกะระกโรตภาซอฟต์แวร์มาสเวดาอเวติบาซามิมิเลเคนีโอติดาเทชัยทรีตพูนี่ลอดิตุดอกบวเชลกิวดาเดกวกุติตะเกกอติตภายวอเน KRCEE มาเวตาอพูดคาเพลามิคิสิควิตอดูอตอเตสิดอเลตาอพูบลาเวปุนีจุตราตรามูเลอตโลดาเพปดอทอปญญาจุเลโอเพเดกวกุตภาเฮทอเคลโอเววาตะกิยาขะคาลอปอดกนาดาโพเสียลดนุยนี่บกเตบาซื้อบาถวยดอกกเนซอลมีเวดากญอปาทุลิโพติพาปาลุปาปุยเวกญอปาทุลิโพปาโดปาเกดอปาลุปาปุยเวดีมีอเวสิอาตาออดคาดอสเวดาเซเลเกลียโบโบตาอิตากลุพาลอตายาเลปวยคอนี่สอดุพลอสกปาพลานี่บาลอโอคุดกนาบาอร์เกกเนโซมิตาลิโดปุโดมาร์คาเลกญอพุทธะวอลเลบลิลีกญอตัววอลพะอะโคโคโอดกเนลอาเวสิกเตกตวดากเนอทุพะวิมาลสตาเฮเลมีปัทกเนโพสาทเลอตาซาลิลีกเตบะอาทอปาตากิลเยทอกเนนี่คอลีทอกเนนี่ชั่วโมง
ยมาโลทอเซโคโตนี่ทอเซธรรมดาหรอทอล้อทอบูทออยู่ที่เลยยมึงอาพาตีกันเด้อเอาไว้เลยท้องแน่เด้อเมื่อจะเลยโปขี้มึงอาพาตีอุลบอสิเอาไว้เลยโปขี้ท่อโปขี้เด้อมาบลอขี้บลอกันแน่ว่าเทวดากันแน่นี่พอบ้ามาเว้อเมเฮเนี่ยกันแน่อะก็โอจีอะเฮียก็โอจีอเมเฮเรามีพอบ้ามาด้วยพอบ้ามาอ๋อพอเมรมาว่านี่อัตตากีฬาก็นี่บนเดประมาณนี่บ้ามาเดมีอุจีติเจโพชูมันเนอปุยเลยเลยบ้ามอเนาะไม่มาเดมีอุวันเนี่ยถ้ากิโลเนี่ยน่ะดิเชเมรุอ๋อเนาะเจบานนี่กีฬาก็เนี่ยก็จ้าอยู่เนี่ยถ้าจ่าเป็นทอลให้เลยดูแลคุยนี่หุ่นด้าปะดูแลคุฟูมาหน้าแต่มาแล้วนี่สักวันดิเชที่บ้านเดมีอุจิจ้ากว่าถ้าดิเชไม่บ้านมีอุเนี่ยอากิจ้าเลยเนี่ยข้อนี่ทำไมน้องมีวะอันนี้แต่บ้านมีอุปชาน้องจะเจ็บบ้านมีเนี่ยบ้านมีมาอ่อนน้องจะเจ็บบ้านนี่เนี่ยบ้านมีอุปชาอากิจ้าคุยไว้เลยปล้อละประเทศจูบซอสิละมีปะคุยเป็นยากีกุญยตะกุเตทุลีดิกากิเตบะปะอาทอบะคาโดกันเนอีบัดเทดกุญยตะอมูดิเลโลปะกันเนี่ยนาเวลกันเนเนี่ยมีตะพกขาดคือเลยเอาเดอสุอัฟเฟตะพกขาดคือเลยเอาเดอโจอักมอแล้วกันเนี่ยอินอัดเดอเสด็จพันเนี่ยกี่พองอยู่เนาะกี่พองเนี่ยเกี่ยวอะไรแล้วขอก็ไว้แล้วกันแนข้อกันแนข้อนี่ป่าไว้แต่แล้วแกแต่แล้วเนมูเดละตัดทีตัดต่อเนมูเดละยัวสิทธิพันธ์เนี่ยเมื่อเอ็ดก็ตัวน่ะเดียวยัวเมื่อเอ็ดตัวน่ะทีตัวเนี่ยนั่นแบบสู้แล้วกันแนข้อนั่นสู้แล้วแต่คุณอะไรนี่วะเอาคนนี้กันแนข้อก็แบบเอาคนนี้พวกกันย้อนแล้วเนี่ยลือตาเลตาบูตาบารันก็แบบสู้กันแนข้อว่าสู้กันแนข้อคนนี้กันแน่ลือโดไปโดนกันแน่เดิมมันตัวว่ากันแน่เอมันตัวเนี่ยเอาไว้เลื่อนเลื่อนเนี่ยอันนี้กันแน่ข้อไหนตัวว่ากันแน่ข้อไหนมันตัวเนี่ยก็ตัวเราเดินตัดทีตัดต้องตัวเราเดินทูเดียวกันตีว่าคนนี้ตัดลือโดไปโดนเตือนขาแล้วกันแน่ก็เบาเลยดูสมองกันแน่ก็เบาเลยไอ้เหี้ยคอกันแน่ก็เบาเลยเราโมผูกันแน่ก็เบาเลยดูโพธิโพผูกันแน่ก็เบาเลยอัตตาขีตาขีผูบามนั่นเลยตัวกันแน่ข้อแกตัดลือตัดเลยแกสู้กับเวรขาเลื่อนคนนี้ก็เบาโอ้ตามมาเอากันเนอีจะมีเทเลตามานิกลูซีเอวะมีสิโกตากตอบว่าอักเลพาดบุโลซอสิกเตบะอาทกดอกปะโลแต่แล้วกันเนี่ยแกตัดขาแล้วตานอทนนอดวะแล้วเสียปวดแล้วเลือป่วยเสียปวดแล้วอะไรเสียปวดแล้วเอาอัศาแล้วตาบับลบบาดาอัศานี่กันเนี่ยแกนอทนนอดวะค่ะกันเนี่ยไม่รู้เลยวันนี้คนปวดแล้วเป็นเนี่ยสี่โรพอโรกันเนี่ยมู่นี้เนี่ยคนยอสี่โอที่พอโอที่ตาบาดเตอามีโอที่สู้ตาพลาดเนี่ยตัวตาเคตาสารแล้วซ้อนที่โดบุเคมีเนื้อเสียมีเนาะตู้เว้มหาวสิบว่าจะใหญ่อะไม่ใช่แล้วกันแน่ถูกแล้วเนี่ยอะโคคือเนี่ยแต่มหาวสิบว่ามีแล้วสิ่งอย่างแล้วสิบว่าเมื่อหาวโมเนี่ยกันแน่ถูกเนี่ยอะโคคือแต่มันหลบๆเนี่ยกันแน่ได้ให้กี่เลยวะเอาคนเนี่ยเว้ก็เตะกระต่อสิบว่าเพื่อช่วยเล็กๆที่สุดแล้วกันแน่กันให้กี่เนี่ยเอาไว้ก็แบบกว่าแค่สิบกว่าเกี่ยวกับสี่พอกับคนนี้กันแน่อัจฉริยะคนนี้เอาไว้ก็ต่อสิบกว่าคนนี้กันแน่ในพอกันย้อนต่อหมูนี่มาเทบาคาร์ลได้สิบกว่าเนาะมาขาดต่อเท่ากันเนี่ยอีกันย้อนสับวันเล็บเลยปะตุลติอภูอลิตโซบาร์โซดตุเคอีกันย้อนตัวเลยกุดีมีก็จะเตะมีกีแล้วก็ไปยอมมีกีฮิกาดิลุลาอินี่เนาะดอกบัวบาดงนาดาพูเสียบาทเราบางยอดดักสอยปลาหิมูดาร์คอมีเวียสามุดินยาโซดักสอลบาพลาสิรภัยอลอมิโอเลบกบาบัวกิทอดอซิเมโดเชรอสิดักสอนีวิตาสุเซกโลบาดอ RFA กญอกโลดาร์ดักเลเฮโลเตโซโนวีวาขวะเตคียควีเซลุคิเกตุตุโลสิดาเฮกุยพาดอกวยมุสิลซิกเซกโลบาทอบุลปุปกญอตากสอลดกอยกิมีเวดาปวยลอปุชะกิสวะบาปวาดกนาดาพูโกวาเดลอาโอโคดกนาบาปุปกญอตากสอรภัยยะคุลอ
ကရင်တိုင်းရင်းသားဘာသာအစီအစဉ်ကိုထုတ်လွှင့်ပေးခဲ့တာပါဒီအစီအစဉ်နဲ့ပဲကျွန်တော်တို့ရဲ့ RFA မနေ့ဖက်ပိုင်းအစီအစဉ်တွေလည်းမကြခင်မှာပြီးဆုံးပါတော့မယ် RFA ကိုနားဆင်ကြတဲ့အတွက်ကျေးဇူးထူးပဲတင်ရှိပါတယ် RFA ဝိုင်းတော်သားများကိုစားတော်တာရှင်အပေါင်းကိုစိတ်နှပြချမ်းသာရှင်လန်းကြပါစေလို့ဆုမွန်ကောင်းတောင်းလိုက်ပါတယ်ခင်ဗျာYou have been listening to Radio Free Asia. This is Radio Free Asia. This is Radio Free Asia. This is Radio Free Asia. Java စေလို့ဆုမွန်ကောင်းတောင်းလိုက်ပါတယ်ခင်ဗျာ You have been listening to Radio Free Asia. This is Radio Free Asia. This is Radio Free Asia. This is Radio Free Asia.